Ero, là chúng sẽ chờ, hoặc là để nên nào sống đi vào vậy, đó, nào sống đi rồi, là ai ai nên bà bà thì chúng sẽ chờ và sẽ bị cho vào đấy, thì giờ mà bây giờ xin này bây giờ, rồi, chúng sẽ chờ, hỏi tham mà, chúng sẽ chờ, có thể mình bây giờ này, ta đã nói vậy đấy, là chúng nó là government bây giờ bây giờ lệ mà cho thuê để khai trả rồi là bây giờ này du về bán, hậu đấy là đó mà bây giờ bây giờ cái ngào cái du bây giờ cho thuê này là du thuê làm đâu, đi mi về mong sao mới bán đấy, bao Pramau sa thì họ trả rồi, để mà sẽ giảm mà bây giờ cái ngào rồi lưu đá ngào về bán, lưu đá ngào là lưu đá trên này thế sao thì ai nã đâu nào á là đâm sẽ trả bây giờ chính trả mà yam qua để giao trả nó yam qua để giao bây mà nãy đó là cái nào tôi cũng họ trả bây mà yam nào thì cũng giao trả đâm sẽ trả mà này nãy bây mà sẽ chỉ cái này lưu đá này ngào của nó bây giờ cái ngào của chúng nó mà giá giá cái đó bây giờ lấy thêm mà cái đó bây giờ là cho thuê này cả cho nó rồi là đi cái này cái miếng của xí bây giờ mà miếng rồi mong là này đó là bao là tu này lại bà trên này đủ đi cô lại cái bà rồi tu này đủ lại đã đó là đủ được đấy bà phải không đủ được đấy miếng xí bây giờ là bao rồi tối sau khán giả này nằm ở đâyတိုင်းđó là tiền đó bây giờ mà cái đó bây giờ biết của chúng nó rồi bây giờ 6 năm tiền cái đó bây giờ 6 year thời gian 6 year thời gian bây giờ biết của giàu đó à nhà đất đấy ngủ trong chỗ bây giờ mà để mà sẽ trả đi à họ trả vào đấy alo họ trả đấy cả mà để mà sẽ trả họ nã lại thì họ bảo bây giờ mà là thế sao nhà cái đó nhà này nã lại trả bây giờ mà nhà đất đấy ngủ trong chỗ bây giờ mà lưu ra để cái gì nãy giờ mà cái gì à chúng nó muốn cái vào đấy là để mà sẽ trả vậy cái đó bây giờ ta nói là tu bây giờ quay đấy mà tu ta nói là quay là tất cả anh sẽ đón làm mà buồn chúng nó bây giờ là tất cả đủ rồi mà buồn này đi làm mà buồn này để mà sẽ trả là họ trả bây giờ tu ta này ngáo về chết chúng nó quên là cái đó bây giờ lấy mà trả rồi là cái gì là chúng nó quên nhá nãy giờ mà cái gì là chúng nó quên rồi bây giờ xem buồn này sao thì họ trả để đào nào đi là để mà sẽ trả đào nào chết rồi ai để mà sẽ trả đào nào mi lại trả để nãy giờ mà cũng lâu rồi là ta nhà uống xe này rồi tham gia cùng giá giá là chúng nó lấy đủ về chúng nó thế sao thì ai là chúng nó bây giờ xem cả tham quan nhà này cố gắng này gì là Asia mà lấy tao đi ra, Shawa luôn cho cái này, bây giờ lấy thế sao thì ao, họ trả này để bốc gửi, xong rồi quên nhau, drone này xong rồi quên nhau mà rồi, cái sao đâu phải bây giờ mua bảo, cái sao alo, bây giờ này rồi, ya chỉ nhà cái này, nó đã giao mà luôn, là cái sao bây giờ đào nào đi, là sao đào nào là, thế sao đào nào, rồi ya thế sao đào nào chết bạn, đào luôn, rồi ya thế sao đi, thế sao luôn biểu ra. thế sao vậy mà riya rồi thế sao này chúng nó thế sao này thắt đủ tham này biểu ra mà nã lệ mà đó bảo mà alo nã lệ đó bảo mà chúng nó là thế sao tìm miệng quên ya biểu tận ra cái sinh nhật mà tham gia quên ya ở trong lúc thế sao đi qua ở cái chuyện à mình làm mà nó bảo mình đi để chuyện này là chúng nó nói xa cái là thế sao họ mới lấy xa cái rồi đi down đi giao được ở đó mà là cô nào mà nhà nào bỏ rồi chúng nó nói xa gì vậy chứ đâu mà không đi bộ của xí à thế sao thì anh nãy giờ mà là rồi mà cô tí đấy là cô ta nói là nhau này mấy giờ này là riya thế sao thì mấy giờ này alo này xa cái cô đi mà giờ thế sao tí rồi chúng nó nói rằng là mà khé đấy giờ thì alo anh đuổi rồi thế sao mà tí nó chúng nó nói bên nhau mua gì à nhau lên chết thế mà phải xí tiếp việc đi áo thâu cái giờ rồi cái mà đi out đi rồi tiếp việc sống này nè giao con giao mà bỏ đi áo thâu đi áo long giao bằng mà em giao uống được rồi nó giao một lúc
là amatama juda re lu teradia pinta ne poguri ya ne bogo sira jai so pyo re manli ma hala tu the si ne nong ga hala mali de bya so yaw bu ba re jei no hala shi bek ko 2 bya law shi de naw bek ko 2 bya law shi de taw bek we bek 2 bya law shi de lu ri ya tayuk li yo kala ri yo pan cha pi yo akon la ja bogo sira dadana ma di dia ne apritha de ma so amatama chi jeအဲ့တော့မိုးဆရာကြီးကဘာပြောလဲဆိုတော့အေးကွာတဲ့လူတွေကတော့အများကြီးပဲကွာတဲ့ငါပြောတဲ့တရားကိုသိရင်ဒီထဲမှာတယောက်တလေကောတဲ့အဲ့လိုပြောတာနော်ဒါမှမဟုတ်သစ္စာတရားကိုနာကြားဖို့အခွင့်ချိန်ခါလဲအမှန်တမ်းမှရောက်သေးပါတယ်အခုကသေသေးချာချာကိုယ်ပိုင်ဉာဏ်နဲ့စမ်းစစ်ပြီးနားလည်မယ်ဆိုရင်သစ္စာသိကိုအခွင့်ခါရဲပါပဲအဲ့ဒီသစ္စာတွေသိမြင်ကျွန်တော်တို့ရဲ့ဒုက္ခဇက်ကသိမ့်မယ်အဲ့ဒါမှနော်ကျွန်တော်တို့မျောလင်းနေတဲ့ဟလာအပယ်လွတ်ချင်တဲ့ဆန္ဒတွေကအိမ်မက်မဟုတ်ဘူးဣသုပ္ပံမှာအခုပြောရင်းနဲ့နားလည်ရင်ဟလာအပယ်လွတ်သွားနိုင်တယ်ပြောရင်းနဲ့နားလည်ရင်သန္တရာရက်ခွင့်နေရမယ်ပြောရင်းနဲ့နားလည်ရင်ကျွတ်တော်ဝင်နေရမယ်ပြီးတော့ဒီဥစ္စာကဟောကြားတဲ့သာသနာမဟုတ်ဘူးဒီဥစ္စာတွေအသိအောင်ပြောပြတယ်မသိရင်ပြန်မေးလို့ရတယ်အဲ့ဒါမှတော့ဟောပြီးတော့ဒီတိုင်းထားပြန်သွားတာမဟုတ်ဘူးပေါ့လေနော်ဒါမှမဟုတ်ဓမ္မစကြာမှာဟလာဓမ္မစကြာအာဒီအရှင်ခန္ဓာသစ္စာ 4 ပါးပေါ်မှာသစ္စာညာကိစ္စညာကတ္တညာမသိသေးထိုခါ၌လောက 3 ပါးကိုဘုရားဖြစ်ပြီလို့မကြည်ညာနိုင်ခဲ့ပါဘူးဘုရားဖြစ်ကိုဘယ်ချိန်မှကြည်ညာနိုင်ခဲ့တာလဲသစ္စာသိမှသစ္စာ 4 ပါးပေါ်မှာသစ္စာညာကိစ္စညာကတ္တညာသိမှဟလားဘုရားဖြစ်ကိုရောက်ကြတာကြည်ညာနိုင်ခဲ့ကြတယ်ကောင်းပြီအဲ့ဒါဖြစ်လို့ရှိရင်ဟလားသူကိုယ်တိုင်ကဘုရားဖြစ်ကိုရောက်ပါပြီကျန်တဲ့ဒီပိဿဝဂ္ဂီ 5 ဦးနဲ့ကျန်တဲ့ဒီနတ်ပြမ18 ကလေးကိုကျွတ်တန်းဝင်အောင်လဲဘာပဲဟောတာတော့သစ္စာတရားပဲဟောတာသစ္စာပေါ်မှာသူလိုပဲသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်သိအောင်ပြန်ဟောပြတာဟောပြလို့နားလည်ကြလို့ပဲပုထုဇဉ်အဖြစ်နဲ့ရောက်လာကြတဲ့ပုထုဇဉ်အဖြစ်နဲ့ရှိနေကြတဲ့ပိဿဝဂ္ဂီ 5 ဦးရဲ့နတ်ပြမတွေကအရိယာဖြစ်လာလားပုထုဇဉ်ဖြစ်လာလားပုထုဇဉ်ဖြစ်လာတာပါဘုရားရှင်ဟောကြားတဲ့ဟလာအရိယသစ္စာတရားကြီးကိုပြောပြလို့နားလည်သွားကြလို့ဟလာကျွတ်တော်ဝင်ရသွားကြတာပါသန္တရာတွေကနေပြီးတော့မှထပ်ပြောက်ခွင့်ရကြတာပါအရိယသစ္စာဆိုတာသစ္စာမသိသေးတဲ့ဟလာပုဂ္ဂိုလ်တွေနားထောင်ရမယ်တရားပဲဖြစ်ပါတယ်အရိယာမသိတဲ့တရားမဟုတ်ပါဘူးဟောဒါမလို့ဒီသစ္စာတွေသိမြင်ခွင့်ရခြင်းဟာအမတ္တမကြီးကျယ်တဲ့အခွင့်အရေးတစ်ခုဖြစ်ပါတယ်ဟောတယ်နော်ဒါမလို့ကျွန်တော်တို့ကဆိုရင်ဗာပြောလဲဆိုတော့ဟလာဥနာလည်းမနေ့ကလည်းပြောပါတယ်ပြီးတော့ဒါနတွေလည်းစောင့်တည်ပါတယ်သီလတွေလည်းဟလာစောင့်တည်ပါတယ်ဘာဝနာတွေလည်းပွားများပါတယ်ယုံနာပြည့်တွေလည်းပွားများပါတယ်လို့ပြောတယ်။တောင်းလို့ပြောတာဒါနနဲ့နိဗ္ဗာန်ရောက်နိုင်လားမေးဒါနနဲ့နိဗ္ဗာန်မရောက်ဘူးမပြောဘူးခင်ဗျရောက်နိုင်တယ်ပြောတယ်။အဲ့ဒါနော်ဒါနနဲ့နိဗ္ဗာန်ရောက်နိုင်တယ်ချက်ချင်းရောက်လာတော့နိုးချက်ချင်းကတော့မရောက်နိုင်ဘူး။ဩနာသေးချားပြီးမှရောက်။ဩနာသေးကဘယ်လောက်ချားမှလဲ။လာဒါနနဲ့နိဗ္ဗာန်ရောက်တယ်ဆိုတာဟလာဥပမာတစ်ခုပြောပါဆိုရင်သုမနပန်းတယ်ဟုတ်တယ်နော်မနေ့အစောကြီးအာယုံတက်မှာအမတမဘုရားရှင်ကရောင်းပြီးတော့ကွက်မျိုးပြီးတော့ကြွလာတဲ့အချိန်မှာရဟန်း900နဲ့ကြွလာတဲ့အချိန်မှာဟလာသုမနကဘယင်ကိုပန်းဆက်တယ်ဟုတ်တယ်မလားနော်အလုံးသိပြီးသားပါဒီသုမနလေးအဲ့တော့အာယုံတက်မှာမြင်လိုက်ရတဲ့အခါကျတော့ तू ကဒီမြက်လေးပန်းနေကိုဘယင်ကိုဆက်တာဒါပေမဲ့ तू ဟလာဒီပန်းတွေကို तू မလူခင်မှာစဉ်းစားတယ်လူလို့ဘယင်ကကျင်နိုင်ရင်တော့ပြဿနာမရှိဘူးဘယင်ကမကျင်နိုင်ရင်ဒီနေနာလည်းပေးနိုင်တယ်သူ့အသက်ကိုသေစီဆုံးလည်းအသက်ခံရနိုင်တယ်အဲကြောင့်မလို့ဒီပေါ်မှာ तू မလူခင်မှာဘုရားရှင်ရဲ့ရဟန်း900မလူခင်မှာ तू စဉ်းစားတယ်လူစရာလည်းဘာမှမပါဘူးပန်းပဲပါဒီပန်းတွေကို तू လူခြင်းတယ်သူပိုင်းတဲ့ပစ္စည်းလည်းမဟုတ်ဘူးစိုက်တာတော့ तू စိုက်တာပေါ့နော်ဒါပေမဲ့ဆက်တဲ့အခါကျတော့ဘယင်ကိုဆက်ရမယ်ဘယင်ပိုင်ဆိုင်တဲ့ပန်းတွေဖြစ်တယ်ဒါပေမဲ့တတ်လူကနောက်ဆုံး तू ကတတ်လူကတတ်ပါစေဆိုပြီးတော့မှငါမလူရရင်မနေနိုင်တော့ဘူးဆိုပြီးတော့မှဘုရားရှင်နဲ့ကွာရန်900ကြွမြန်းလာတဲ့အာယုန်တက်မှာဘယ်လောက်ကြည်နူးရကောင်းလဲနော်အဲ့လိုကြွလန်းလာတဲ့အချိန်မှာသူ့ရဲ့ဒီမြတ်လေးပန်းတွေကိုဘယင်ကိုပေးရမယ်ဆက်ရမယ်မြတ်လေးပန်းတွေကိုဘုရားရှင်လူလိုက်တယ်ဘုရားကလည်းဘာလို့လဲဆိုတော့သူ့ကိုသရတရားထက်မြက်စေဖို့အတွက်ကောင်းကင်ကိုဖြန့်ကျက်လိုက်တယ်အဲ့မြတ်လေးပန်းတွေကကောင်းကင်ကိုမြောက်သွားပြီးမြေကြီးပေါ်ပြန်မကြောက်ဘူးဘုရားဆုံးကကြွရလမ်းတစ်လျှောက်လုံးမှာဟလာဒီပန်းတွေကဘုရားနောက်ကလိုက်
အဲ့ချိန်မှာဟလာပီတိဖြစ်ပြီးတော့မှဟလာသူမပန်းတယ်ပြန်သွားတယ်အဲ့ဒီကတာဝတိတပီလုံးကနှံ့သွားနောက်ဘယင်ကြီးရှိဝင်တဲ့အထိသူဘုရားရှင်ဘွားခေါင်းဘွားပန်းနေရပါတော့မဲ့ဆုံးကဘယင်နန်းတော်ဆုံးကဝင်တဲ့အခါမှာလည်းအဲ့ပန်းနေပါတော့မယ်ဟုတ်လားနော်အဲ့တော့သူမပန်းတယ်တူပြီးလို့ထွက်သွားတဲ့အချိန်မှာဘုရားပြုံးတယ်ပြုံးတော့အာနန္ဒာမေးတယ်ပြုံးတဲ့အခါကျတော့သွားရောင်ကြီးတော်ထွက်တယ်ရောင်ကြီးတော်ထွက်တဲ့အခါမှာဟလာဘာဖြစ်လို့ပြုံးတာလဲဘုရားလို့ပြောတဲ့အခါကျတော့သူမပန်းတယ်ဟာငါ့ကိုပန်းလူတာမဟုတ်ဘူးလေဘာလူတာလဲအသက်လူတာပါတဲ့ဒါကြောင့်မလို့ကဘာ2000တကဘာရဲ့တက်တန်ဘယ်လောက်ရှိလဲတကဘာရဲ့တက်တန်နေတာမဟုတ်ဘူးနော်73ယူနာဒုတယ်ရှိတဲ့ပတ်လေရှိတဲ့ကြောက်တုံးတုံးကိုဟလာအနှစ်တရာနေမှခေါင်းနဲ့တို့ခေါင်းတော်မှာရေလေးဆိုပြီးတို့အောင်ဟလာပုံးမှကြောက်လို့အဲ့လိုတို့လို့အဲ့ကြောက်တုံးကြီးကကုံသွားမယ်တကဘာတက်တန်မကုံဘူးတဲ့အဲ့တော့တကဘာဆိုစဉ်းစားတာကြည့်ပြီနော်အဲ့လိုကဘာပေါင်း2000ခန့်တက်ရှင်မှာဖြစ်ပါတယ်ဒါနကြောင့်နိဗ္ဗာန်မရဘူးပြောနေရတယ်အဲ့ကဘာ2000ပြည့်တဲ့အချိန်မှာသူမနာအမြင်နဲ့သစ္စာ၄ပါးကိုဆရာမကူပဲနဲ့မိမိကိုယ်ပိုင်ညာနဲ့ထိုးရင်းသိမြင်ပြီးတော့မှသူမနာဆိုတဲ့ရှင်ပြည့်စုံကဗုဒ္ဓအဖြစ်ကိုရပြီးတော့မှသန္တရာတွေကနေကျွမ်းဝင်မှလိုက်တယ်အဲ့နေရတဲ့ကဘာ2000လုံးမှလည်းပဲဟလာလူစည်းစိမ်နဲ့စည်းစိမ်ဓမ္မစည်းစိမ်တွေကိုအကျဉ်းချင်းခံစားပြီးတော့မှကဘာ2000ပြည့်တဲ့အချိန်မှာသစ္စာတရားတွေကိုယ်ပိုင်ညာနဲ့သိပြီးတော့မှနိဗ္ဗာန်ကိုဝင်ဆံပါလိမ့်မယ်လို့ဘုရားကအနန္တအောင်မိန့်ကြားခဲ့ပါတယ်နော်အဲ့ဒါမလို့ကဘာ2000ဆိုတော့တကဘာသက်တမ်းတောင်ဘယ်နာနေမှမသိဘူးတန်တရားမှာပြောခြင်းတဲ့လူတော့မပြောတတ်ဘူးနော်ကဘာ2000ဆိုတာရည်အတွက်လို့တော့ရပါတယ်2000ဆိုတာဘုရားရှင်တို့ကတော့အသင်ရှင်နဲ့ရှင်ပြီးတော့ပါရမီပြည့်ခဲ့ကြတယ်အဲဘုရားရှင်ရဲ့တပည့်သာဝကတွေကအခုဆရာတော်ဦးမြတ်နေကြတာပြောတယ်သောတာပန်ဖြစ်ရင်တော့မှကဘာပေါင်း3000နဲ့3000ကျန်ပါသေးတယ်ဒါကြောင့်မလို့ဒါနနဲ့နိဗ္ဗာန်မရောက်ဘူးမပြောနဲ့ရောက်ပါတယ်သို့သောအသက်ဆော့တဲ့တရားမျိုးဖြစ်ရမယ်ဘုရားရှင်ပေါ်မှာမိမတို့ယုံကြည်တဲ့တရားမျိုးဖြစ်ရမယ်ဘုရားရှင်စင်စစ်နဲ့ဆုံတွေ့ရတာမျိုးလည်းဖြစ်ရမယ်ဟလာကိုယ့်ရဲ့တရားတရားလည်းခိုင်မာမယ်အဲ့လိုဆိုရင်တော့ဝေသောအကြောင်းနဲ့နိဗ္ဗာန်ရောက်နိုင်ပါလေဒီသောအကြောင်းတော့မဟုတ်ဘူးနော်ဒါနနဲ့လည်းနိဗ္ဗာန်ရောက်နိုင်တယ်သီလနဲ့လည်းနိဗ္ဗာန်ရောက်နိုင်တယ်ဟလာမိုးစရိယဘာပြောလဲဆိုတော့မင်းတို့ငါကျင့်ခိုင်းတဲ့ဝိပဿနာဉာဏ်လည်းထည့်လိုက်အောင်ပါတယ်အဲ့ဒါလည်းနိဗ္ဗာန်ရောက်နိုင်တာပဲဒါပေမဲ့ဝေသောအကြောင်းပါတဲ့ဩနာတိခြားပြီးမှရောက်ပါလိမ့်မယ်ကျွန်တော်ပြောတာမယုံရင်ပြန်နာတော့မှာအာသာရကာမိနောဓမ္မနဲ့အပ္ပစရကာမိနောဓမ္မဆိုတဲ့အကွေနှစ်ကွေပဲရှိပါတယ်အဲ့ဒီမှာပြန်နာတော့မှာသုရိပရိသေခြားမယ်ဆိုတော့ဘယ်လောက်ခြားမှလဲတန်တရားမှာပျော်သေးရင်တော့ဟလာဘယ်လောက်ခြားမှလဲဆိုတော့ဒိဋ္ဌိပြုတ်ပြီးလို့တန်တရားထဲမှာပျော်ပြီးနေရင်တော့မှဘောကကဘာပေါင်း3000 3000လောက်တန်ကြံပါသေးတယ်အရေးအတွက်နဲ့ဆိုတော့9ဘဝပါနော်ကာလအားဖြင့်ဆိုတော့အမတန်မှကြာညောင်းတဲ့အချိန်ခါဖြစ်ပါတယ်နော်အဲ့တော့ဩနာတိမခြားဘဲနဲ့သုတိပရိသေမခြားဘဲနဲ့နိဗ္ဗာန်ရောက်တယ်ဆိုတာသုတိပရိသေခြားသောလမ်းသုတိပရိသေမခြားသောလမ်းသုတိပရိသေမခြားသောလမ်းကပါလဲဆိုတော့မဂ္ဂင်5ပါးမဟုတ်ဘူးမဂ္ဂင်10ပါးပါမဂ္ဂင်10ပါးဆိုတာဘယ်လိုအမျိုးပြောတာလဲလောကီမဲ့ဆိုတာဘယ်အောင်ပြောတာလဲသိလားမနေ့ကပြောပြီးဥပနခန္ဓာကိုဘုရားရှင်ကလောကလို့ပြောတာအဲဒီဥပနခန္ဓာကိုသိပြီးတော့မှအရှိထားပြီးအားထုတ်တာကလောကီမဲ့ပါအဲ့ဒါကိုဝိပဿနာဉာဏ်10ပါးနဲ့ထားခဲ့ပါတယ်ဥပနခန္ဓာရဲ့ဥပနခန္ဓာကိုသိရမယ်ဥပနခန္ဓာရဲ့အကြောင်းအကျိုးတွေသိရမယ်ဥပနခန္ဓာရဲ့ဖြစ်ချင်းပြည့်ချင်းတွေကိုသိရမယ်သမထနာဉာဏ်ဆိုတာဥပနခန္ဓာရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတွေမှတ်ရှုမှတ်ပွားများနောက်အဲ့ပေါ်မှာယုံမုံကြီးဝဲတဲ့ဉာဏ်နော်ဘေယဉာဏ်ဘင်္ဂဉာဏ်အရိဏဝဉာဏ်နော်အဲ့လိုမှတ်ပါများတော့မုံစီတုကမြတ်ဉာဏ်ဆိုတာအဲ့ဒီဥပနခန္ဓာလက်ကလွတ်လို့တယ်ဟုတ်လားအဲ့ဥပနခန္ဓာကြီးကို तू ကဖယ်နေတာဖယ်လို့ရလားအရာဘာလို့မရတာလဲမဟုတ်လေဖယ်နေကြတာဖယ်လို့မရဘူးဘာလို့မရတာလဲအရှိထားလို့ကိုကအဝိဇ္ဇာရှိနေလို့ကို့မှာအဝိဇ္ဇာရှိနေလို့အဲ့ဥပနခန္ဓာကိုဖယ်လို့မရဘူးကို့မှာအဝိဇ္ဇာမရှိဘူးဆိုရင်အဲ့ဥပနခန္ဓာဖယ်ရမလို့ပါဘူးနော်
ဒါမှမဟုတ်ဒီဥပနာကဏ္ဍပေါ်မှာပဲဝိပဿနာဉာဏ်ကလည်း10ပါးထားတယ်ဒါပေမဲ့အဲ့10ပါးလုံးကအရှိထားပြီးတော့ပွားများတဲ့လမ်းကြောင်းဖြစ်ပါတယ်မဲ့ဉာဏ်ဆိုတာကတော့ဥပနာကဏ္ဍတွေကအစဉ်မရှိဘူးလို့သိပြီးတော့ပွားများတဲ့လမ်းကြောင်းဖြစ်အဲ့တော့ဓမ္မစကြာကိုပြောပါဆိုရင်ဓမ္မစကြာထဲမှာအခုဟလာကျွန်တော်တို့ဒီဘက်ကသွားတဲ့လမ်းကလောကုတ္တရာဆိုတာဘာပြောတာလဲဆိုတော့အဲ့ဥပနာကဏ္ဍတွေအစဉ်သုံးညလို့သိတာလောကုတ္တရာပဲဖြစ်ပါတယ်နော်ဒါမှမဟုတ်ဒုက္ခသစ္စာဒုက္ခရိယသစ္စာအဲ့မှာဒုက္ခသစ္စာကိုမသိရင်တော့အပေတန်တရားနဲ့ကိုယ်နဲ့ဟာထာဝရတွဲနေတယ်အဲ့တော့ဥပနာကဏ္ဍကိုသိဖို့ဟာဘုရားရှင်ကတတ္တဝါတွေပေါ်မှာဟလာအများကြီးတိုက်တွန်းခဲ့တာကျွန်တော်တို့ကတော့မကြောက်ပြင်မဲ့ဘုရားအရိယာတွေကတော့တတ္တဝါတွေကိုတနာတယ်ဘာဖြစ်လို့လဲဆိုတော့ဥပနာကဏ္ဍမသိဘဲနဲ့တန်တရားကြီးကိုဖျက်ကြမယ်ဆိုရင်ဩနာတိခီးစဉ်တွေအကျဉ်းချင်းဟလာဆင်းရဲတဲ့အပေတန်တရားထဲမှာရုံးဖရက်နိုင်လောက်အောင်ကျွန်တော်တို့နေကြရအောင်ကြားကြအောင်ဒါကြောင့်မလို့ဥပနာကဏ္ဍသိဖို့ဘုရားရှင်ကအကြီးမားဆုံးမြစ်တာကျွန်းတာနဲ့တာတွန်းခဲ့ပါတယ်ဒီနေ့တရားဝဲ3ရက်လုပ်တယ်3ရက်အတွင်းမှာဥပနာကဏ္ဍသိပြီဆိုရင်ပဲအမြဲတမ်းကျေးဇူးတင်ဖို့ကောင်းပါတယ်ဥပနာကဏ္ဍကိုတိတိကျကျသိသွားလို့ရှိရင်အပေတန်တရားမရှိတော့ပါဘူးဟုတ်လားသစ္စာသိတာနဲ့အပေတန်တရားရက်တယ်အဲဒီဥပနာကဏ္ဍတကယ်ခန္ဓာရဲ့အာယုံခန္ဓာရဲ့နှစ်ခုရှိတယ်အဲဒီဥပနာကဏ္ဍဘယ်မှာဖြစ်တာလဲမေးအာယုံမှာဖြစ်တယ်အာယုံမှာပေါ်တဲ့အရေးယုံနာတွေကိုမရှိတာကိုအရှိထားတဲ့အခါမှာဥပနာကဏ္ဍဖြစ်တယ်အရေးကိုအကောင်လုပ်တဲ့အခါမှာဥပနာကဏ္ဍဖြစ်တယ်ပယ်တဲ့တွေ့တဲ့အခါမှာဥပနာကဏ္ဍဖြစ်တယ်အဲဥပနာကဏ္ဍကိုမသိဘူးဆိုရင်တော့ဆင်းရဲခွင့်ရကြမှာဟုတ်တယ်မလားအဲဒါကြောင့်မလို့ဥပနာကဏ္ဍသိဖို့ဆိုတာကျွန်တော်တို့သာသနာမှာတက္ကရာသိရင်ဒိဋ္ဌိကအဘိဓမ္မာပြုတ်တော့တက္ကရာသိခွင့်ရပြီဆိုလို့ရှိရင်ကျွန်တော်တို့တွေကချမ်းသာခွင့်ရကြမှာဟုတ်တယ်မလားဒါမှမဟုတ်တက္ကရာဒိဋ္ဌိတက္ကရာလို့ပြောနေကြပါလေတက္ကရာဆိုတာဘယ်ရပါလဲဒိဋ္ဌိဆိုတာဘယ်ရပါလဲဟုတ်လားတက္ကရာသိရင်ဒိဋ္ဌိသည်ခဏပြောတယ်လားအဘိဓမ္မာပြောတယ်လားအဘိဓမ္မာပြောတယ်ပါရှင်ဓမ္မဓမ္မဒိဋ္ဌာမင်းငါ့ကိုမမေးပဲ sorry တက္ကဝိတ္တကမင်းဓမ္မဒိဋ္ဌာကိုမမေးပဲငါ့ကိုမေးရင်လည်းငါဒီတိုင်းပဲဖြေရမှာပါပဲကျွန်တော်တို့ဓမ္မဝိတ္တကတုတ်တယ်မှာဟောကြားသွားခဲ့ပါတယ်အဲ့တော့ဒီဥပနာခန္ဓာကိုကျွန်တော်တို့မသိဘူးဆိုရင်တော့ဟလာလွတ်မြောက်ခွင့်ရကြမှာမဟုတ်ဘူးเนาะဒါမှမဟုတ်ဒုက္ခသစ္စာဒုက္ခရိယသစ္စာနိရောဓသစ္စာနိရောဓအရိယသစ္စာဆိုပြီးတော့ဒုက္ခသစ္စာကိုဘယ်အချိန်မှသိမှလဲဆိုတော့ခန္ဓာနှစ်ခုကိုပိုင်းခြားပြီးတော့ဥပနာခန္ဓာကိုဒုက္ခသစ္စာလို့လာကျွန်တော်သိမြင်ခွင့်ရမယ်ဆိုရင်အရိယတို့သိတဲ့ဒုက္ခအရိယသစ္စာကိုသိပါတယ်အပေတန်တရားလည်းလွတ်မြောက်ခွင့်ရပါတယ်အဲကြောင့်မလို့ကျွန်တော်ပြောခဲ့တယ်သိုံနဲ့မရဘူးအာထုံမှရမှာဆိုလဲအာထုံသိရင်လွတ်မြောက်တယ်ဆိုလဲဘုရားရှင်ဟောကြားခဲ့တဲ့သာသနာဖြစ်ပါတယ်ကျွန်တော်ဒေသနာတွေပါဠိတော်တွေလည်းရွတ်ပြပြီးဟုတ်တယ်နော်ဥပါဒယုံနာတို့ရဲ့ပြည့်ချင်းကိုအပတ္တမသိမမြင်ရပါပဲနဲ့အတ္တတရဇီဝေတတ္တယကလပလုံးသက်ရှင်နေရညာတော့လည်းမမြတ်ဘူးဥပါဒယုံနာတို့ရဲ့ပြည့်ချင်းကိုပတ္တတော်ကိုယ်တိုင်ဉာဏ်ဖြင့်သိမိ၍ဧကဟံပါအကျဉ်းလားတစ်ချိန်နဲ့လားတစ်ချိန်နဲ့ပြုံနဲ့လွတ်တယ်ဆိုတာဘုရားရှင်ရဲ့ဆုံးဖြတ်ပဲဖြစ်ပါတယ်နော်အောင်တက္ကဒိဋ္ဌိဆိုတာဘာလဲတက္ကရာဆိုတာဘာလဲဒိဋ္ဌိဆိုတာဘာလဲတက္ကရာကိုသိရင်ဒိဋ္ဌိဒီအဘိဓမ္မာပြုတ်တယ်ဆိုတာဓမ္မရိဝိတ္တကသုတ်တမှာဘုဂုဆရာကြီးခေါ်ကြားခဲ့ပြီးသားဖြစ်ပါတယ်ဒုက္ခသစ္စာဒုက္ခအရိယသစ္စာနိရောဓသစ္စာနိရောဓအရိယသစ္စာဒုက္ခသစ္စာမှာနှစ်ခုရှိတယ်ပိုင်းခြားပြီးတော့နောက်တဲ့လက္ခဏာ၅ချက်ထိုက်တဲ့ခန္ဓာဒီအရှားမှထိုက်တာလားအာယုံမှထိုက်တာလားအာယုံမှထိုက်တာပါဒါကြောင့်မလို့အဲဒီဥပနာခန္ဓာကိုဒုက္ခသစ္စာလို့သိတဲ့အချိန်မှာအရိယတို့သိရတဲ့ဒုက္ခသစ္စာကိုအရိယတို့သိတယ်လို့သိမြင်ခွင့်ရပါတယ်နောက်တစ်ခုကအဲ့လိုပဲသမုဒိယသစ္စာသမုဒိယအရိယသစ္စာသမုဒိယသစ္စာဆိုရင်လောဘဒေါသမောဟတွေဒီသစ္စာထိုက်အောင်ဆင်းရဲစေတဲ့နေရာဖြစ်ပါတယ်အကြောင်းကဘာလဲလိုချင်တာမလိုချင်တာဟလားမလိုချင်တာဒေါသပေါ့လိုချင်တာလောဘပေါ့လိုချင်တာလည်းမဟုတ်မလိုချင်တာလည်းမဟုတ်ဘူးဆိုတော့မောဟပေါ့ဟလားအဲ့ဒီမှာအဓိကမောဟထဲမှာသစ္စာတရားကိုမသိတဲ့မောဟပေါ့နော်အဲ့ဒါတွေဆင်းရဲကြောင်းပါပဲအာယုံမှာရှိတဲ့သဘောတဘာဝအမှန်တွေကိုမသိဘူးဆိုလို့ရှိရင်အမှန်တရား၄ခုရှိတယ်အာယုံမှာဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာဆိုရဲတရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေမှန်ကန်နေတဲ့သစ္စာတရား၄ခုရှိပါတယ်အဲသစ္စာတရား၄ခုကိုကျွန်တော်တို့ကမမှန်ကန်မဆုံးဖြတ်နိုင်ဘူးဆိုရင်တော့အဲသစ္စာသိခွင့်မရတော့အဲသစ္စာသိခွင့်မရဘဲနဲ့အပေလွတ်ရှင်ပါတယ်တဏှာရရှင်ပါတယ်ဒုက္ခငြိမ်းခြင်းပါတယ်ဆိုရင်ကျွန်တော်တို့က
man say a langa, Dwali, Pimiane, Chanda, Yama, not a young do Ria Desari, Dion, Yogava, Teno Begaro, Allah, Logatis of Brain, another Lagananga with Tijindi, Panchara, Pibare, Pansha Vidoma. One can now do me, Masoye, Eddie Lugiro, a look when Java may look not go like it. Shiga, the Mari with the Gato Damale, Mogosia de Ya, Yoga Vida, Chibare, Ella Tabido, Allah. One can I think when you're a Chema Rio Tide, Toka, Rio Tide, Nale. The Gapibet Canae, I own one Canae, where Doga did a Tide Canale, I own one Cana. Toga this a tight can chipper. I run a can of Maduino, Latinoro, singing the job. The Muria Dessa, the Muria Dessa, the Muria Aria Dessa. The Muria Dessa, the Muria Aria Dessa, the music, La General, Lower of them were singing a job, you are going Java. I'm a general, Miare, a Dovari, Dodari, Mohari, Miranjore, Satan Nipatanazo. Satan was not sure, say the set of my shoe, Bogoma. Lady Yoshi about Shuamale, Satan was not sure. A Tama Taburi Yajan, so in Draga, Naga, Yana, Jishin, we not was sure. I will let her, Tana Dama. Tana Bema, Gaines Raw, we don't have my me video Tana Piba. We not see a so in Tana see. We not Yama than the Yam. Ajamulu, we not do the Naga, Bogodana Masoe, a Tama Taburi, who beyond the Tributan Pibare, we not do the Tributan. Tamlo, I kill it, Bajam Piadelumi, we now she dying, Tanaro, Chini. Out Tanaza Vales Lucy, Allah, Mashida, Shitame, I am a board Lava City, Mashida, Shitame, Zadra Didi, Tungalo, you Masoe, Taga Didi, Peme Dwemesoe, Osida Didi. Hello, Deji. I kill it in a thousand of other Deji in a Pownimans machine, Araria. See a young Diari, Shime, Nana than the Yama General, the senior Boa, senior Nanari General, Ala Chatanga, Bajan Lesoro. I see a young Mandia, Uduma Massia Jim. Massia Jim, see a young Mandia, General Madi. Uana can have Johnny Madi. Uana can have Yashing a Dokalu Gora. La General Doka or Piashin Dore Doka or General Tiburia, Madama Anege. Piashin Dore Doka Zura, Allah, Uanakana, Yoraba, Ajamulu, Nia Doka this and Yoga Bibi, Allah, Chicken Nether to Nebuia Jane, Chicken Nether to Nebonus and Jane, Tadivi Doka, Ravi Doka, Jadivi Doka, Ranami Doko, Jambizanala Madi, Dambi Doka, Jane, Daughter and Mia Jenny Ledo Sinai. Tankitina, Chia Suado, Yesupada, Nakana, Tambi Doka, Swella Yido, Kana Nava, Ayo Kana Nava Dudida, Doga this Akibare, Yashinga, the Messajama, Doga this Nedi, Yogi Pipa. Allowe, La Gilida, religion of Gilagama, General, they get even the Gilida, your manager. I general Miguel, Sugar, Jelare, Ulova, Doda, Moa, Alova, Adoda, Amoazre, Ideari, the Chala Ionela, Ione. Uanakana or Chala Iona, Ione. Ugly thou Yashinga, Dolly the Puma, Ponsurekama, Pinsana, Canana, Tangli the Dama, Nulomica Canivilla. I Uanakana, Gili Dalu, Timesuye, this are Nedorania, Yavi, live and Yava. Uanakana, Uanakana, Doga Desa, Uanakana, Pijonga, the Muria Desa. I Pijonga Barile, Mashida, Shita, and Pijon, Yego, Accounting, Pichon, Bayan, Drayan, Pijon, Mashiuzo, Mashiuzo, Chojong, no, Arajong, I look at our Nale on Roa, this are the Ari, Chipare, Tavian, I lowered over Moria, I only Ariva. Ogodarwa Mobahu, Nidadwa, Naziwa, Ademabahu, Ashen Divazra, General Tidrendara Mobahu, Piashin, Time Piashin, and Ojagare, Tadana Chipa, Ugilidari Bajon Dani. Ashidare, Nagida Lieutenant. Aramana Nagida Lieutenant, Naglida, Lonija.
ကိလေသာတွေကပုဂ္ဂိုလ်တ attva မဟုတ်ဘူးသူငါမဟုတ်ဘူးလို့သိရင်ဟလားတခြားလားအပေတန်တွေကရပ်ဆိုင်သွားတာလားအပေတန်တွေရပ်ဆိုင်သွားတာတော့ကိလေသာကိုပုဂ္ဂိုလ်တ attva မဟုတ်ဘူးလို့သိဖို့ကြိုးစားဘုရားရှင်ကလည်းအဲ့ဒီသူငါလို့ထင်တဲ့အယူကြောင့်မင်းတို့မတန်ပင်မဆင်းရဲတဲ့အပေတန်တရားဆိုတာဘာနဲ့တိဆောက်ထားလဲတက္ကာယဒိဋ္ဌိနဲ့တိဆောက်ထားတာပါအဲ့တက္ကာယဒိဋ္ဌိဟာအရေးကြီးဆုံးဖြုတ်ရမယ်အာရွံ့တဲ့အယူတစ်ခုဖြစ်ပါတယ်အဲ့ဒါလေးပြုတ်သွားရင်နိဗ္ဗာန်မြင်ဖို့အတွက်ကအမတန်ကြည်လင်တဲ့အတွေ့အခေါ်ရသွားတယ်တော့ကိလေသာဟာပုဂ္ဂိုလ်တော်မဟုတ်တာတစ်စုံတစ်ခုကအထုတ်ထားလို့လားသဘာဝမဟုတ်တာလားသဘာဝမဟုတ်အောင်လို့သဘာဝပုဂ္ဂိုလ်တော်မဟုတ်တဲ့ကိလေသာတခြားမှဖြစ်တာလားအာယုံမှဖြစ်တာလားအာယုံမှဖြစ်တာအသက်မပါဘူးဆိုတော့ဘယ်သူကသွားတတ်တာလဲသူကကျွန်တော်တတ်လို့သိရလားသဘာဝသိရသဘာဝသိတာအဲ့လိုသိမယ်ဆိုလို့ရှိရင်ကိလေသာကိုအာရုံလို့သိမယ်ဆိုရင်သမုဒယသစ္စာသမုဒယသစ္စာအနဲ့မှလည်းမနေ့ကပြောပြီးပြီဟလားအရိယတို့သိတဲ့သမုဒယသစ္စာမှာဒီကိလေသာတွေကဘာအလုပ်တွေကိုလှုပ်ဆောင်တာလဲဟလားဒီကိလေသာတွေကမိစ္ဆတိမိအဖြစ်အာယုံမှာပေါ်လာတဲ့အခါမှာဟလားအရှိထားတဲ့လူများမနှောတဲ့ကိုရောက်ပါစေလို့ဆုတောင်းရတာမဟုတ်ဘူးအဝိဇ္ဇာရှိတဲ့လူတွေကကိလေသာကိုရှိတယ်လို့ထင်တဲ့လူတွေကမနှောတဲ့ကိုအဲ့ပူလောင်တဲ့သဘောတရားတွေအစဉ်ရောက်ပါတယ်တန်တရားလဲပါတယ်ဟုတ်မလားနော်ကိလေသာအဋ္ဌိပစ္စည်းကိလေသာချုပ်တဲ့နိဗ္ဗာန်ကနာဋ္ဌိပစ္စည်းသာသနာပစ္စည်းဆိုအတူတူကပူလောင်ကြတယ်အတူတူကဆင်းရဲကြတယ်နောက်အညမြတ်ပစ္စည်းရောဆိုတာပြန်လည်ဆင်းရဲကြတယ်အရှိထားဖို့အဝိဇ္ဇာရှိရင်အရှိထားပါစေလို့ဆုတောင်းရတာမဟုတ်ဘူးကိုယ်ရှိထားလို့သူကရောက်တာမဟုတ်ဘူးအနန္တပစ္စည်းရောသမဏပစ္စည်းရောအကြာမရှိမနှောတဲ့ကိုရောက်တယ်အခြားမရှိမနှောတဲ့ကိုရောက်ပါတယ်ဒါတော့မိစ္ဆတမိနဲ့မနှောအိမ်တွေကမကင်းတော့ဟလားမြင်းငိမ့်တဲ့တရားကြီးကပျောက်အကျိုးပေးရဘာတွေလာမလဲအရင်ကလည်းခန္ဓာ၅ပါးနဲ့မိစ္ဆတမိအခုလည်းခန္ဓာ၅ပါးနဲ့မိစ္ဆတမိနောင်လည်းခန္ဓာ၅ပါးနဲ့မိစ္ဆတမိအဲ့လိုပဲလားအဲ့လိုပဲတရားလဲလာရတယ်သဘောတရားနော်ဒါကြောင့်မလို့ဟလားဒီသမုဒယသစ္စာကိုသိရမယ်လို့ပြောတဲ့အခါကျတော့ကျွန်တော်တို့ဟလားတဏ္ဍပတ္တတော့ဒုက္ခသစ္စာနဲ့တည်းမှလည်းပြောတယ်မိစ္ဆတမိညီညီတောက်ပြောင်းအမြဲတမ်းလောင်တယ်ဆိုတာမိငိမ့်တဲ့ခန္ဓာရင်မရခဲ့ဘူးသစ္စာသိတယ်တောင်းလို့အဲ့မိစ္ဆတမိဒီဒုက္ခသစ္စာဆိုတာတဏ္ဍပတ္တတော့မိစ္ဆတမိဒီတခြားလားအာယုံလားအရှိတိုင်းချမ်းသာမှလားဆင်းရဲမှလားအသစ္စာလည်းမေးဒုက္ခသစ္စာကိလေသာသမုဒယသစ္စာလည်းဟုတ်တယ်ဒုက္ခသစ္စာလည်းဟုတ်တယ်ညင်းလို့ရလားကိလေသာတခြားလားဥပါဒနာခန္ဓာသမုဒယသစ္စာမှလည်းလောဘဒေါသမဟုတ်လားဟောပါတယ်ဒုက္ခသစ္စာမှလည်းမိစ္ဆတမိမဟုတ်လားရှားသူဟောတာလားဘုရားဟောတာလားဘုရားဟောတာဟုတ်တယ်နော်ဒါကြောင့်မလို့ကျွန်တော်တို့ကသိထားတာကသမုဒယသစ္စာတစ်ခုဒုက္ခသစ္စာတစ်ခုအဲ့လိုသိတာကိလေသာသိရင်လည်းသမုဒယသစ္စာဆင်းရဲကြောင်းအဲ့ကိလေသာသိရင်လည်းဒုက္ခသစ္စာအဲ့ကိလေသာတွေကုန်နေတာချုပ်နေတာကကျွန်တော်တို့အားထုတ်လိုက်လို့ချုပ်တာမဟုတ်ဘူးအဲ့ကိလေသာတွေကအာယုံဖြစ်နေတယ်အသက်မပါဘူးဒါကြောင့်မလို့ဖြစ်စဲမှာရှိလားရှိဘူးဖြစ်စဲမှာရောအရှင်လားအသေးလားအသေးဆိုအဲ့ဒီကိလေသာကိုပဲကိလေသာကုံရာကိုပဲនិရောဓသစ္စာလို့ဘုရားဟောပါတယ်လောဘကေယောနိဗ္ဗာန်ဒေါသကေယောနိဗ္ဗာန်မောဟကေယောနိဗ္ဗာန်လားအဲ့ဒီလောဘကိုပဲនិရောဓသစ္စာလို့ဘုရားကပြန်ဟောပြန်ပါတယ်အဲ့ဒါတွေကျွန်တော်တို့မသိကြတာနော်အဲ့တရားတွေကဆင်ကြယ်လို့သိရင်တခြားလားမဲ့ညာလားမဲ့ညာဒါမှမဟုတ်သစ္စာ၄ပါးကိုတကယ်နဲ့သိမှသာလေကျွန်တော်တို့မနှောရင်ဟာအလုံးငြိမ်းပြီးတော့ချမ်းသာကုန်နေရမယ်ဟုတ်လားသစ္စာ၄ပါးတပြိုင်နဲ့သိဖို့ဟာကျွန်တော်တို့လိုရင့်မယ်သမုဒယသစ္စာသမုဒယအရိယသစ္စာဆိုအာယုံမှာပေါ်တဲ့လောဘဒေါသမောဟတွေကိုကျွန်တော်တို့ဆင်းရဲကြောင်းမှန်တရားလို့ကျွန်တော်တို့သဘောပေါက်မယ်ဆိုလို့ရှိရင်ဟုတ်လားအဲ့မိစ္ဆတမိတွေကလည်းဆင်းရဲတဲ့တရားလို့သိနိုင်မယ်ဆိုရင်အရိယတို့သိမြင်တဲ့ဟုတ်လားသမုဒယသစ္စာကိုအရိယတို့သိတယ်လို့သိပါတယ်အခုကျတော့ကျွန်တော်တို့ကတကယ်ဖြစ်တဲ့လောဘဒေါသမောဟတွေထင်ပြီးတော့မှဟုတ်လားအဲ့ဒါတွေကိုပယ်တတ်ဖို့ပဲကျွန်တော်တို့ကကြိုးစားနေတယ်တကယ်တမ်းကျတော့သူ့ကိုအာယုံလို့သိမယ်ဆိုရင်နိတ္တတမသိနိုင်ဘူးလားသိနိုင်ပါတယ်နာစီကအသက်မပါဘူးလို့မသိနိုင်ဘူးလားသိနိုင်ပါတယ်အဲ့ကိလေသာတွေအစဉ်သိနေတာဘာသစ္စာလဲနိရောဓသစ္စာပါအဲ့ဒီကျွန်တော်တို့ကအမိုးဆက်ရဲ့သာသနာမှာအရိယာတွေရဲ့စိုးဆုံးမှတဲ့စကားတွေကိုကျွန်တော်တို့ကနားထောင်နိုင်ဖို့လိုပါတယ်ဒုက္ခသစ္စာနဲ့နိရောဓသစ္စာနဲ့ပြိုင်နေရင်
ဘယ်မှာကြည့်ရမလဲမကသစ္စာအနဲ့ဒီပရိယတော်အကွေးပြန်လာတော့သမုဒိယသစ္စာနဲ့နိရောဓသစ္စာနဲ့ဗျာမြင်နိုင်ရင်နဲ့အဓိတိလာဒီစိတ်ဓာအဓိပညာဖြစ်ပါတယ်အဲ့ဒါအရိယာကြီးရဲ့စကားပါဒါမလို့ဟလာဒီသမုဒိယသစ္စာဆိုတဲ့ကိလေသာနဲ့နိရောဓသစ္စာနဲ့ဘယ်အချိန်ကျရင်ဗျာမြင်မလို့ဘလို့သိရင်ဗျာမြင်နိုင်မလို့အာယုံလို့သိရင်ပုဂ္ဂိုလ်တော်မဟုတ်လို့သိရင်အသက်ပါလားအသေးလို့သိရင်တခြားလားသမုဒိယသစ္စာနဲ့နိရောဓသစ္စာဗျာမြင်တာလားဗျာမြင်တာပါအခုကျတော့ကျွန်တော်တို့ကဒီကိလေသာတွေမဖြစ်တော့မှနိဗ္ဗာန်ပေါ်မယ်လို့ထင်ပြီးတော့သွားကြတယ်တကယ်တမ်းကျတော့အဲ့ကိလေသာသမုဒိယသစ္စာလည်းဟုတ်တယ်ဒုက္ခသစ္စာလည်းဟုတ်တယ်နိရောဓသစ္စာရောဟုတ်ပါတယ်အဲ့တော့မေဃသစ္စာလည်းဟုတ်ပါတယ်မေဃသစ္စာဆိုတာတော့အရိယာတွေပြောတဲ့စကားလုံးကိုထောက်ပြောရတယ်ကိလေသာအဝိဇ္ဇာနဲ့ပေါင်းရင်ယံသူအပယ်ပုမဲ့တရားကိလေသာအဝိဇ္ဇာနဲ့ပေါင်းရင်မိတ်ဆွေနိဗ္ဗာန်ပုမဲ့တရားဖြစ်တယ်ဆိုတာမဟုတ်စရိခေါ်ကြကြတဲ့တရားဖြစ်တယ်နိဗ္ဗာန်ပို့တယ်ဆိုတာဘာသစ္စာလဲမေဃသစ္စာဟုတ်တယ်နော်နိဗ္ဗာန်ကိုထုတ်ဆောင်တဲ့အလုပ်လုပ်တာအပယ်ကိုထုတ်ဆောင်တဲ့အလုပ်လုပ်တယ်သုခရီကိုထုတ်ဆောင်တဲ့အလုပ်လုပ်တယ်နိဗ္ဗာန်ကိုထုတ်ဆောင်တဲ့အလုပ်လုပ်တယ်အဲ့တော့အဲ့လိုသစ္စာ၄ပါးကိုသိမြင်မယ်ဆိုရင်အဲ့ဒီကိလေသာတွေသိအောင်ကျွန်တော်တို့တတ်ထားလားသဘာဝသိရလားသဘာဝသိတာအဲ့ကိလေသာတွေအစဉ်အသေးလို့သိရင်အဝိဇ္ဇာခဏချုပ်တာပြီးတိုင်ချုပ်တာပြီးတိုင်ချုပ်ပါတယ်သန္တရာရခွင့်ရမယ်နိဗ္ဗာန်မြင်ခွင့်ရပါမယ်အဲ့တော့ဓမ္မစကြာဆိုတာကပရမအောင်ဆုံးဘုရားရှင်ဟောကြားတဲ့သာသနာဖြစ်တဲ့သစ္စာတရားတွေကိုနားလည်သိမြင်အောင်ဟောကြားပြီးတော့ကျွတ်တန်းဝင်ဖို့ဟုတ်လားအပယ်လွတ်ဖို့သန္တရာရဖို့နိဗ္ဗာန်ဝင်ဖို့ဟုတ်လားဘုရားရှင်နိုင်ဟောကြားခဲ့တဲ့နံပါတ်1သာသနာဖြစ်ပါတယ်။ဒါဒီအရိယသစ္စာတွေကျွန်တော်တို့နားလည်အောင်သိဖို့လိုပါတယ်။အော်တကယ်ဖြစ်တဲ့လောဘဒေါသမောဟတွေနဲ့အာယုံလောဘဒေါသမောဟတွေမှာဒါသစ္စာထိုက်အောင်ဆင်းရဲကြောင်းတရားသည်တကယ်ဖြစ်တဲ့လောဘတွေလားအာယုံလောဘဒေါသမောဟတွေလားအာယုံလောဘဒေါသမောဟတွေပါအဲ့ဒါဆိုရင်သမုဒိယအရိယသစ္စာအရိယတို့သိတဲ့ဟလာသမုဒိယသစ္စာကိုအရိယတို့သိတယ်လို့ဟိုတိုင်းမှာကနားလည်ပါမယ်သူ့ရဲ့သဘာဝအပံကိုမသိဘူးဆိုတော့အဲဒီလောဘဒေါသမောဟတွေအာယုံမှာပေါ်လာတယ်ဆိုတာနဲ့တပြိုင်နက်အဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်များသည်ဟလာသူ့ရဲ့ဒီကိလေသာသမုဒိယသစ္စာရဲ့အလုံး၄ချက်လုပ်ပါတယ်တန်ယောဂထောက်မနောအိမ်နဲ့ရှင်းတယ်မနောအိမ်အာယုံကိုမနောအိမ်နဲ့အာယုံမှာအိုက်ကိလေသာမပေါ်အောင်လုပ်လို့ရလားမရဘူးသဘောတရားနော်ဒါကြောင့်မလို့တန်ယောဂတော့ဆိုရှင်တွဲနေသီရဏတော်ဆိုတာမဟုတ်ဆက်ပဲရတော့ပြောတာကိုရော့အင်းလို့ရောက်တဲ့သဘောဆိုကိလေသာပေါ်တာနဲ့အဝိဇ္ဇာရှိတဲ့လူကအရှိထားပြီရှိထားတဲ့အခါကျတော့မနောတဲ့ကိုရောက်ပြီဟုတ်တယ်မဟုတ်နောက်တစ်ခုကနိဗ္ဗာန်ဘက်ကိုမသွားဘူးဆင်းရဲဆက်ပဲလဲစီတာအဝိဇ္ဇာလည်းရှိတယ်ကိလေသာလည်းရှိတယ်ဟလားမိစ္ဆတပိယလည်းရှိပြီဆိုရင်ဒုက္ခလည်းရှိပြီဆိုရင်မနောတဲ့ကိုဟလားဒုက္ခဆက်ကြီးလဲပါစေလို့ဆုတောင်းရတာမဟုတ်ဘူးအဝိဇ္ဇာရှိတာနဲ့ကိလေသာရှိထားတာနဲ့အဲဒီဒုက္ခဆက်ကလဲတော့တာအဲ့ဒါကိုနိဒာနာထောလို့ပြောတယ်အဲ့ဒါတန်တရားလဲနေတာကိုအာယုနာထောလို့ပြောတယ်ပလီဘောရတော့ကန့်ကွက်တယ်အာရိကန့်ကွက်လဲဆိုတော့အဲ့ကိလေသာရှိတယ်ဆိုတော့နိဗ္ဗာန်မရှိတော့ဖြစ်တော့ဖြစ်တယ်အဲ့ကိလေသာကြီးဟာမရှိပါဘူးနိတတ္တနာစီပါပါအသေးကြီးပါသိရင်နိဗ္ဗာန်ကန့်ကွက်လို့ရအောင်လားမရတော့ဘူးဒါကြောင့်မလို့အရိယသစ္စာတွေသိဖို့အတွက်ဟလာဒီသမုဒယသစ္စာလှုပ်ဆောင်တဲ့လှုပ်ဆောင်ချက်၄ချက်တွေကိုကျွန်တော်တို့နားလည်သဘောပေါက်ဖို့လိုပါတယ်အဲ့လိုနားလည်သဘောပေါက်ခွင့်ရမယ်ဆိုရင်ဟလာသမုဒယအရိယတို့သိနိုင်တဲ့သမုဒယအရိယသစ္စာကိုသိမြင်ခွင့်ရပါတယ်နောက်တစ်ခုမေဃသစ္စာအဲ့တော့မေဃသစ္စာမှာမဂ္ဂင်၈ပါးရဲ့မဂ္ဂင်၅ပါးရဲ့ဆိုပြီးတော့နှစ်ခုရှိတယ်ဘုရားရှင်လက်ထက်တုန်းကလည်းဓမ္မစကြာဟောတာပဲဒီမေဃသစ္စာကြီးကိုနတ်မြမာတွေသစ္စာဝိ၅ဦးနဲ့နတ်မြမာတွေကိုမဂ္ဂင်၈ပါးပြည့်တဲ့အသည့်တွေရအောင်ဘုရားကဘလူများဟောကြားခဲ့တာလေဘလူများပြီးခဲ့တာလေနော်ဒါမလို့ပြည့်စုံ6ချက်ဆိုတာရှိပါတယ်ပြည့်စုံသုတ်ဆိုတာလည်းရှိတယ်အဲ့တော့နာမဧကောအံတော်ယူပံဒုတိယအံတော်ဝိညာဏမြစ်စီကျွန်တော်အာယုံမှာပေါ်တဲ့နာယုတ်တွေကိုအရှိထားပြီးတော့တွဲမယ်ဆိုရင်ကာမအဆုံးကိုရောက်ပါတယ်အရှိထားပြီးပယ်မယ်ဆိုရင်အတ္တအဆုံးကိုရောက်ပါတယ်အဲယုံနာတွေကအာယုံတွေပါမရှိပါဘူးလို့အစေမရှိပါဘူးလို့သုံးပြနိုင်မယ်ဆိုရင်အဲ့ဒီအတိဟာမျက်စိမှာပြိရတာကြတယ်အတိဖြစ်ပါတယ်မဂ္ဂင်၅ပါးမဟုတ်ပါဘူးမဂ္ဂင်၈ပါးပြည့်တယ်အတိဖြစ်ပါတယ်အဲမေဃသစ္စာဘောသစ္စာဉာဏ်
Yashin Hojagera, Pibare, Reme Big and a Babisi Dina, not the Vidaba, Chedaro, Sonaba, Mami Wejava. Person of Mami Wenele. Kama Somole, Mami Wene, Ada Somole, Mami Wevale. Yonago, she died knitted a Sondi, Kama Son. I Kama Sonema, Yonago, she died knitted champion level. I learned a level, Mabu Nevan, you, Yona. Hello, she died in the Kama Sitting Kandani, I Jia, he know, Yoniane, Nario, Ria religion, Mobu, another time, Gonjonam Sesabu, Prusnego, Prusino, Lita, Shibare. Even with young nine there, Legion, Mahoba, so Yoma, Kama Son of Yashin, Luba Hodala. I Yonani, she died in the day, Kama Soma, she died in Ada Soma. I Yona with Donjalo Missouri. Is he my brother Jare? Bagging Shiba Pire, a deep Shiba. Yona she, Doga she, Yona machine, Doga, Shiomla, Kanamashila, Samashila, Doga, Saint Choda, Jala Nevana, a Neva Bama Machia de Amono, Doga choked at the Shiva. I Doga, Saint Choda, me, a Nevango, Yena Shiba, Ajamlo. Is he my brother Jare and Diesel? I am my bore, Yonani, Dokari, same Shiva Lutimi, and Doka choked it. You are at this hour, go by Yanet, Timiane, a deep Shiba. Arkua Takaya Iguan or Takaya the Murian or Takaya and Euro music. Uanakanari, she died in the day, Kama Son Jedi. Uanakana, she died bay, Ada Son Jedi. I went a Canaria, Doga Donya, Yashin, and Warava. I went a Canaria, Semishi Lutimasoyen, Doga Mishiva, Doga Saint Choda Lutia Diale, Bizima Briga Jare, Making Shiba Pire, a diva Pibare. Piobia Nale, Making Shiba Pire, a diva Yayang, Yashinga, the Masajama, did I mean Hogera, General Latin Mare, no? Narkuga. Sa Izarayana Iguando, Sa Beda Yana Duriando, Winyana music. I am Chauba, she died in the day, Kama Son Dware. A she died paying, Ada Son Dware. Aluve, Adriana Chauba, she died in the day, Kama Son Dwame. A she died paying, Ada Son Dwame. La Darudonama, the Bawanda, the Bawadonama, Tonyadonama, Nidada, Naziwa, Nabugla. I don't say Shivalum, Shala Iona. Sakuji Dagu Miare Kama, Great Green, Aron, Sakuji, Genomiana. Abi, Genomiare Kama, Kamayo Saku, Pini Diala, Chivivia Diala, down Chivivia, Kanda Chauba, Chivivia Vile, Daida Chauba, Chivivia Vile, Punda Chauba. I don't say Shivalum, I only Dime, Tonyalo Dime, so ye, and Bizima Prima Jare. Deep Shibare, Doga goes on now, Yanine, a Dinya Shibare, look your no. Narkua, Wina Tuga Wina, Iguan also, Tuga Wina, she died in the day, Kama Sonema, a neighbor Yona. You know, the other Neka, Sanchana Lady Yavioma, I Chana Lady, Shita Vioma, Nitten, and Island in Don Island in Rari, if you are a move, Rari, this are the Sanchana name is so you know. Jiva, Topamba, Madame Argon, Topani, Piba. I channel she have you. The guy in the view when name is so you know. Raria Ubagli Dalu, Power. Nebay, New Yan, New Young, the Yana Pit. Ariosaria, Diga Valesro, this are TV. Down the Bosa, this are TV, Dana, let this are TV viewer, Tila, let this are TV, Saudiva, Allah. Avana, let this are TV, Boava, this are Dima, Mimia Denia, Yava, no? Hamlo, Tuga Wena, she done it, Gama Soma. Tuga Wena Jara, she done it, the Silla, she done better. Tuga Wena, she done better, Ada Soma. I win a gono and Chala Ionilla. Through same Shivu, I at the Megan Hava, Adida, Megan Sheva, Adida. Damlo,
Making ship Basura, General, Pure Pialo, this idea, Pure Pialo, who Nale, Kamale, making ship at Diu, Yana Mare, Yashin, Temusajama, Allah, making ship Baboga, this idea. This Anyama, Idan Doga, the Murian, Idan Doga, Niora, Gamni, Bribra, Ria, this Andy, Ewitus to do Yata Budanyana, this Anyana Nama. Yadi Doga this Ave, Yadi Doga Dijon, the Mula this Ave, Yadi Doga Choya, Niora this Ave, Yadi Doga Choa Chojon, the Mega this Ave, we Ria Titare this Aliva Diago, Ria Tidalu, O Diamonds, Tidonyandi. Shanyala, this Anyala, this Anya, Jabale, Amlo, this Anyama, Yobialo, Nale, Magin Sheba, Adigu, Yavare, Madama, Allah, this idea, Yobia, Nale Yame, Urain Leve, Nale the Wobom Mesui, Magin Sheba, Dinya, Yava, Ajamlo, Doga Winaja, Shida Pere. I took out Meshivulu, I Adia, Jizina Bribra. I don't go in a real, she will do I win a Domalo, do not read a Kama, she had Yala, Machia Diala. She needed Yala, Chivia Diala, Chivia Diala, Ludime, Alan Bos of a Yamarupendica Todama, Joa. A dual play cannon. You need on a day of your home, Rupendica Todam, don't worry, Shivale, Janara Jiva. They have your home, Yoshulu Yogui, you. I will look your alley. I Yodia, the Gabriel Yola, Solano de Ayola. She had Diala, Machia Diala. She in Shalatadra de Lila. Yoshi in Doka Machula. Away our Machula. Neva on Miabamala. Eh, Sena will be Ogara, no? When I should do, when I do, you buy. When I see as a Doga Machula, Doga she and Weda Machula, Weda she and Tanya say Yamala Lemala, down when our tribute, when I'm a Shibu Tiama. I win a Minakama, women a winner like Chibi. You know what Jim is on you? Now Jim is on you. I mean, when I can have Shella, same Shella. I win a same Shilu Tijan, the winner Joraba. General Yeda Mara Wina John Atomija. Doga Wina Choga, Alaro. Jay the loud time Yavis and Yareka. I'm a Bower in a Janiro. Oh, Lojava. Duga Wina, John don't know that Wina, John Davi. Wina Chola. Chogu. Wina Jizia. And another than the Arabian leader. I'm not winner, same she will teach in the winner Jola. Can Meji Vama winner, same she will teach in another bad Jesu Yama channel. And never what Jeji Vama. Winner, same she will look another Yanchida. The Jane never have Dinya son and winner, same she will teach. If you are not all me out, Chitty, Duka Lefinima, Doka Lefinima, Chitaria, Ayo, Preno, Ayo. She never did win a lot of winner. She had Yala, Machia Diala. Would you let you know what you let? The BBB. The Ganila winner, the BBB. That you can have Shella as in Shiela. I assume Shiruti and the Juan in the Yana. Winner as in Shiuso, Weza, and not Chomala, Saint Choma. And like an Ayamala, Saint Yamala. I'm not going to say, really, years ago, since I'm like General Georgian and Joram, really, years ago, lonely, Jan Sansebi, Jan Georgia. We now assume she will teach in the we not Jora. We are a general, Toga Wina Jara Cho and Lode, Toga Wina Jara Maini, Wina Joram. Hey, Joe, we are making a better than and then the Arabian one. Canada or China, I make another Tandra Tanada Yama. How do we not see she also think the Loma? Tanya said, yet than the Tibari. Amlo, really dress lonely with General. We were Sanse Bioma, Ria shouted Lamo, General Labioma, Siaco, Raja, Tibari. Nale will Kaba. Nale will Kabim, Nale of Juza. No? Or the Ganima Lege.
မနာကျင်မနဲ့သေမှမသိတာနာကျင်ညမှာတက်တာမလားမတက်တာဘူးလားမတက်တာဘူးအဲ့ဝေနာရှိလားမရှိဘူးလားသိကြလားဟမ်နာတာလည်းအမှန်ပဲမရှိတာလည်းအမှန်ဒါတော့ဝိညာဉ်သီးနဲ့ပညာသီးဟလာအများကြီးရေးကြည့်ပါတယ်ဒီလိုလမ်းသွားမယ်ဆိုရင်မိသားတန်လိုင်းကြီးကိုကြည့်မယ်ဆိုတော့ဟိုးအဝေးမှာကျင်းနေပါတယ်ပညာနဲ့ကျင့်ဘယ်နေရာမှမကျင်းပါဘူးမကျင်းဘူးလို့သိတာပညာသီးကြည်တိုင်းကျင်းနေဆိုတော့ဝိညာဉ်သီးအဲ့ဝိညာဉ်သီးကိုကျွန်တော်တို့ကတောင်းလို့ဘုရားရှင်ကဥပနခန္ဓာကိုဟောတဲ့အခါမှာမာယုပမစ္ဆဝိညာဏတဲ့ဝိညာဉ်မျက်လက်ရှာနဲ့တူတယ်လို့ပြောတယ်နောက်တစ်ခုကတင်ညာတန်လျက်နဲ့တူတယ်လို့ပြောတယ်ရေငတ်တဲ့သမင်ဟာကျွန်တော်တို့ဒီကန္နာရထဲမှာရေရှာပြီးတော့မှရေတော့အောင်ထင်တယ်ရေငတ်နေတယ်နေရလဲပူတယ်ဒါပေမဲ့ဒီကန္နာရကြီးထဲမှာနေအောင်ကအရေးကြတယ်လို့ရေပြင်းကြီးလို့ထင်တယ်ရေသူကကြီးလိုက်တိုင်းရေပဲတောင်ကန္နာရထဲကိုရေတော့အောင်လားဆိုသွားတယ်ဒီနားရောက်တော့လေရေကပျောက်သွားပြန်အဝေးကြည့်အောင်ရေပြင်းကြီးဖြစ်နေပြန်ရောအဲ့ဒါနဲ့ဒီထဲမှာရေတော့ရနိုးနဲ့ရှောက်တယ်နောက်ဆုံးပါပြီဒီသမီးကသေးတာဘယ်သူကတတ်လိုက်တာတင်ညာတတ်တယ်ဝိညာဉ်ကတတ်တယ်ရေလို့သိတယ်ရေလို့မှတ်တာပညာမပါဘူးဒါမှမဟုတ်ဥပါဒံဝိညာဉ်တွေကိုဘုရားရက်ဆက်ပြောတာဥပါဒံဝိညာဉ်ကမျက်လက်ဆရာကြီးပါဟုတ်တယ်မလားကျွန်တော်မြင်ရတယ်ပုဂ္ဂိုလ်တ attva ယူမမြင်ရဘူးလားဝိညာဉ်သိဘယ်ပုံမှလဲအပေအဲ့ဒီမျိုးလုံးပေါက်ကအပေတိသွားမဲ့တကားပေါက်ပဲဟုတ်တယ်မလားဘယ်သူလိန်ထားတာလဲဝိညာဉ်သိရလိန်ထားတာပညာနဲ့ကြည့်မယ်ဒီကပုဂ္ဂိုလ်တော်ထိုက်တဲ့ယုံကြည်မြင်ရတာလားသူနဲ့တရားတူတဲ့အာယုံရိပ်ကိုမြင်ရတာအာယုံရိပ်ကိုမြင်ရတာအာယုံကိုသိမကန်းကြီးလူဤတန်တရားအာယုံနဲ့စိတ်ခွဲအောင်ကြည့်ဒီမခေါ်ပြီးအာယုံနဲ့တွဲစိတ်ကိုခွဲမနေကြိုးစားလေဆိုတော့ကျွန်တော်တို့ကသိပြီးတော့မှဟလာဒီပညာလမ်းနဲ့သွားတဲ့အခါမှာဒီအမှန်တရားကိုထာဝရမှန်ကန်နေတဲ့အမှန်တရားလေးကိုသိပြီးတော့မှဟလာတန္တရာဝိတ္တုကဆင်းရဲကထွက်နိုင်တဲ့လမ်းကြောင်းကြီးသစ္စာသာသနာပဲနော်ဒါမှမဟုတ်အခုမဂ္ဂင်၈ပါးကိုပြောတယ်ဟလာအခုဒုက္ခဝေဒနာဧကဝံတော့ဒုက္ခဝေဒနာဒုတိယတော့ဒုက္ခဝေဒနာရှိထားပြီရင်အတ္တဆုံးဒုက္ခဝေဒနာရှိထားပြီနေတဲ့ရင်ကာမဆုံးဝေဒနာ၃ပါးလုံးသည်ရှားလားအာယုန်နေလားရှိတဲ့တရားလားမရှိတဲ့တရားကြီးလားခဏမရှိရလားအစဉ်မရှိရလားအဲ့ဝေဒနာအစဉ်မရှိလို့သိတဲ့အသိဟာသန္တရာယတ္တနဲ့အသိပါပဲအဝိဇ္ဇာကုန်တဲ့အသိပါပဲဟလာကျွန်တော်တို့ကတော့ကိုယ်အထုတ်ခဲ့တာတွေများတဲ့အခါကျတော့ဟလာသိယုံနဲ့ကုန်သလားဆိုတဲ့အဲ့အတွေးတွေကကျွန်တော်တို့ရှိမှအများအားလွှမ်းမိုးနေတယ်ဒါမှမဟုတ်အရိယာကြီးပြောတဲ့စကားလုံးတွေကိုဝေဖန်ဆန်းစစ်ဖို့လိုရတယ်အရိယာကြီးပြောတဲ့စကားလုံးတွေကိုကျွန်တော်တို့နားလည်ခွင့်ရမယ်ဆိုရင်ဟလာနားတယ်လို့တော့ဝိညာဉ်ကြီးကပြောမှာပဲပညာတိကမရှိဘူးလို့ခိုင်ခန့်ခဲ့မယ်ဆိုရင်သိနိုင်ခဲ့မယ်ဆိုရင်သန္တရာဝိတ်ကနေတော့မှလွန်မြောက်နိုင်ပါလိမ့်မယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တကယ်ချင်းရဲ့မိတ်ဆွေတွေပြောပါတော့သူလည်းကင်ဆာဖြစ်တော့သူတို့ကလည်းဒီတရားကိုမယုံဒါပေမဲ့သူကလည်းသူတကယ်ချင်းကလည်းဒီတရားလေးဒီကနေ့လေးသိသွားစေချင်တယ်ဆိုပြီးတော့ကျွန်တော်လာခေါ်တယ်လာခေါ်တော့ကျွန်တော်2ကြိမ်လောက်သွားပြောပါတယ်မသိခင်ပေါ့နော်2ကြိမ်လောက်သွားပြောတယ်ဝိညာဉ်ဆိုတာအစဉ်မရှိတဲ့တရားနာရလို့သိတာဝိညာဉ်သည်အစဉ်မရှိလို့သိတာပညာသည်ဖြစ်တယ်အဲဝိညာဉ်အစဉ်မရှိလို့သိလို့ရှိရင်သန္တာကနေထွက်မြောက်နိုင်ပါလိမ့်မယ်ပြောတယ်သူကမယုံလက်မခံဘူး2ကြိမ်လောက်ဆိုတော့ကျွန်တော်ပထမတစ်ကြိမ်လည်းသူလက်မခံပါဘူးဒုတိယတစ်ကြိမ်လည်းလက်မခံဘူးသူကတကယ်ချင်းဆိုတော့ခင်တော့ပြောပြပါဆိုတော့ပြောပြပါတယ်ဒီကနေ့တစ်လလောက်တော့ရန်ကုန်ရောက်လာပြီးတော့သူဝေနာကိုကြော်အောင်သူအားထုတ်သွားမယ်အားလုံးကဒီလိုပဲတွေးကြတာမဟုတ်လားဝေနာကြော်အားထုတ်မယ်ဆိုတဲ့အခါကျတော့ဟလာဒီတလသေဝတလအလုံးမှာသူဒီသတိပ္ပံနေရအားထုတ်ဒါလည်းမှားတယ်လို့တော့ပြောလို့မရပါဘူးသူလည်းနဲ့သူဒါပေမဲ့ဝေနာကြော်အားထုတ်မယ်ဆိုတော့သူကဘယ်လိုအားထုတ်မှာလဲဝေနာရှိထား
ဝေဒနာရှိထားရင်တဏှာရောရှိပါပြီအဝိဇ္ဇာရောရှိပါပြီဒါအောင်လို့ဘုရားဆိုရကြီးကသိချာမှတ်တာပါဝေဒနာရှုလို့ဝေဒနာတွေ့ရင်အယူပါအဲ့တော့ဝေဒနာရှုရင်တော့ရှုပါဗျာဒါပဲတွေ့တာကောင်းလားမတွေ့တာကောင်းလားဒါဝေဒနာတော့မတွေ့ပါစေနဲ့အဲ့တော့မလားဘာကြောင့်လဲဆိုတော့ဝေဒနာခင်ဗျားတို့ရှိတယ်လို့ထင်တာနဲ့အဝိဇ္ဇာကခင်ဗျားထမင်းလည်းမကြွရဘူးလက်ရလည်းမခေါ်ဘူးကိုနှလုံးအိမ်နဲ့အဝိဇ္ဇာထိုင်းနေလူကျင်တာကတန်ត្រာရတ္တာဒုက္ခငြိမ်းရဒုက္ခပေးမဲ့လူကြီးကမိမ့်မိန်ထိုင်းနေနော်ဒါကြောင့်မလို့အဲ့တော့ဝေဒနာကိုကြော်အားထုတ်မယ်ဆိုတော့ဟလာအဲ့ဒီဝေဒနာတွေအရှိထားပြီးတော့မှတ်တာဒါပေမဲ့ကင်ဆာဆိုတော့တအားနာတာလေထဲလှမ်းနဲ့ထိုးနေတယ်လို့နာတာအဲ့သူကရှိတယ်လို့လို့တဲ့ခါကျပိုးနာတာပေါ့ဟုတ်လားမရှိဘူးဆိုတော့နည်းနည်းမသိကြအောင်ဆောင်လို့ရအောင်မလားအဲ့လိုနဲ့နောက်ဆုံး3ရက်လောက်နေတဲ့ခါကျတော့ဗာပြောလဲဆိုတော့ကျမတော့ဝေဒနာမကြော်တော့ဘူးဆရာကြီးဦးလည်းကယ်လို့မရဘူးမကြော်နိုင်တော့ဘူးဆိုတော့ဘာဖြစ်သွားတော့သူကတိုက်ကလာတာပြောတယ်ဟုတ်လားမဟုတ်လားတော့မသိဘူးကျမတညလုံးအိတ်လို့မရဘူးဆရာဆိုင်းတန်နေပုံစံနေကြားနေရတယ်နောက်နေ့ကျတည်သွားပါသွားလိမ့်မယ်အဲ့တော့ဘာလုပ်မလဲဆိုတော့တပ်ပိဿနဲ့တွေ့တဲ့အခါမှာလည်းပဲဟလာကိုတရားကိုမှန်ပါတယ်ဆိုပြီးဒီလက်ကင်မထားပါနဲ့သစ္စာတရားကိုရှားကြပါသစ္စာတရားကိုပြောတဲ့အခါမှာကြီးတဲ့လူကပြောငယ်တဲ့လူကပြောဟလာသစ္စာတရားကိုနာနိုင်တဲ့ဟလာသူတော်ကောင်းတွေဖြစ်ရမယ်သစ္စာတရားကိုရဲရင်လက်ခံနိုင်တဲ့စွမ်းရည်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်သစ္စာတရားသာလည်းမိမိရဲ့ဒုက္ခကိုအဆုံးသတ်တယ်သစ္စာတရားကိုဖယ်ပြီးတော့မှကိုယ့်ရဲ့ဒုက္ခကိုအဆုံးသတ်တယ်။အောင်သစ္စာတရားကိုဟလာသစ္စာတရားတွေဟောကြားတဲ့လူပေါ်ပေါက်တဲ့အခါမှာသစ္စာတရားတွေကိုနားလည်အောင်ကြိုးစားပြီးတော့မှသံတရားဝိစင်းငရဲကထွက်မြောက်ဖို့ကြိုးစားကြမှာဖြစ်ပါတယ်။နော်ဒါမှမဟုတ်ဝေဒနာတွေရှိတယ်ဆိုရင်တော့တဏှာလည်းရှိလေဦးမယ်။အဝိဇ္ဇာရောရှိလေဦးမယ်။သံတရားရောလဲကြရအောင်မယ်။မတော်သေးဘူးလား။တန်တရားလဲခဲ့တာတွေများပြီနော်တန်တရားရက်ခွင့်ရတဲ့အချိန်မှာရက်ဖို့ကြိုးစားကြမှာဖြစ်ပါတယ်ဒါမှမဟုတ်ဘုရားရှင်ကမျက်စိမှပြိပ္ပာကြတဲ့အတိကိုပြောတဲ့အခါကျတော့ဝေဒနာအစင်မရှိလို့သိတဲ့အတိဒီမက္ကင်၈ပါးပြည့်တဲ့အတိဖြစ်ပါတယ်ဒီမစကြာ sorry ပြိဿသမုပ္ပါဒေသနာမှာလည်းဝေဒနာနေရောတော့တဏှာနေရောတော့နိဗ္ဗာန်ကိုဖြစ်ပါတယ်ဟောတရားနော်ဒါမှမဟုတ်ဒီအရိယတွေပြောတဲ့စကားလုံးတွေမှာကျွန်တော်တို့ကသေသေးချာချာခွဲခြမ်းစိတ်ပြပြီးတော့မှဟလာကိုဒုက္ခညုံတဲ့ဒုက္ခငြိမ်းတဲ့နေရာကိုရောက်သွားနိုင်ရမယ်အဲ့ဒါမှသာလေကျွန်တော်တို့မြင့်မြတ်တဲ့ချမ်းသာခွင့်တွေကိုခံစားရမယ်သစ္စာတရားတွေနာကြားပြီးတော့သစ္စာတရားရဲ့အကျိုးကျေးဇူးတွေကိုခံစားရမှာဖြစ်ပါတယ်ပေါ့လေနော်နောက်တစ်ခုကဖသဧကောအံတော့ဖသသမုဒိယဒုတိယတော့ဖသနေရောမျက်စီဒီထိတဲ့ဥစ္စာပြိပလာကြိုင်လို့ရတာပဲရှိလို့ပေါ့ဆိုရင်ဖသကိုအရှိထားပြီးနှစ်သက်ရင်ကာမဇွန်ဖသကိုအရှိထားပြီးပယ်ရင်အတ္တဇွန်ဒီဖသကထိထဲမှာသိရတာလားထိပြီးမှသိရတာလားဖသနေရောတော့မျက်စိမျက်စိ6ချက်မဂ္ဂင်7ပါးပြည့်တဲ့အတိမဂ္ဂသစ္စာကိုနိဗ္ဗာန်ကိုမြင်နိုင်တဲ့အတိ6ခုဘုရားရှင်ကဒေသနာတော်မှာဓမ္မစကြာမှာဟောကြားထားခဲ့ပြီးဖြစ်ပါတယ်ဒါပေမဲ့အဲ့တော့မဂ္ဂင်7ပါးကိုယ့်ရဲ့အတိတွေကမဂ္ဂင်7ပါးပြည့်လားမပြည့်လားဆိုတာဟလာဒီ6ချက်ကိုမေးလို့ကိုကပြန်ဖြေနိုင်မယ်ဆိုရင်ဟလာမဂ္ဂင်7ပါးကိုယ့်ရဲ့အတိညာကလောကုတ္တရာမဂ္ဂင်7ပါးပြည့်တဲ့အတိဖြစ်ပါတယ်နောက်တစ်ခုကနိဗ္ဗာန်သွားတဲ့လမ်းမှာဉာဏ်နဲ့ဉာဏ်ရှိတယ်ဝိပဿနာဉာဏ်ရဲ့မဲ့ဉာဏ်ရဲ့ဝိပဿနာဉာဏ်ရဲ့တမသင်္ကပ္ပနဲ့မဂ္ဂင်7ပါးပြည့်တဲ့တမသင်္ကပ္ပကိုအဲ့ဒါကိုကျွန်တော်တို့စာပေမှာတရားဝင်ဟောထားတာရှိတယ်ဟလားမဂ္ဂင်5ပါးဆိုရင်တောမလို့နိကမတမသင်္ကပ္ပနဲ့အနိကမတမသင်္ကပ္ပဟလားတောမလို့တဲ့တမသင်္ကပ္ပဆိုရင်ဥပဒနာဉာဏ်ကယုံ nant ရှိတယ်ဖြစ်ပြရှိတယ်အနိစ္စဒုက္ခအနတ္တရောရှိတယ်ယုံ nant နေအရှိထားတယ်ဖြစ်ပြတွေမှတ်နေရအောင်မယ်ဆိုရင်တော့အဲ့ဒါမဂ္ဂင်5ပါးလား7ပါးလားမေးရင်မဂ္ဂင်5ပါးအတိပဲဖြစ်ပါတယ်ဟုတ်တယ်နော်ကျွန်တော်တို့ယုံ nant မရှိဘူးဆိုရင်အနိစ္စရှိအောင်မလားဒုက္ခရောရှိအောင်မလားအနတ္တရောရှိအောင်မလားမရှိတော့ဘူးအနိစ္စဒုက္ခမရှိတော့ဘူးဆိုရင်တရားမြင်လားနိဗ္ဗာန်မြင်လားမဂ္ဂင်5ပါးလား7ပါးလားအနိစ္စရှိတယ်ဒုက္ခရှိတယ်ဆိုရင်အဝိဇ္ဇာရောရှိမနေဘူးလားမဂ္ဂင်7ပါးလား5ပါးလား
အားထုတ်လို့တော့ရတယ်နော်အဝိဇ္ဇာနဲ့သွားရမယ်အဝိဇ္ဇာနဲ့သွားရင်အဲ့ခရီးသည်ကြာမယ်ဥနာတိချမယ်ဘဝချမယ်ဟုတ်တယ်နော်အဲ့တော့နောက်တစ်ခုကဝိယန္တသမသင်္ကပ္ပနဲ့အဝိယန္တသမသင်္ကပ္ပမဂ္ဂင်၅ပါးရဲ့သမသင်္ကပ္ပကအနိစ္စခံရမယ်ဘာဖြစ်လို့လဲဒုက္ခကိုရှိထားတယ်ကိလေသာကိုရှိထားတယ်ဒုက္ခရဲ့နှိစ္စခြင်းကိုခံရမယ်ကိလေသာရဲ့နှိစ္စခြင်းကိုခံရမယ်ဟိုဘက်ကအဝိယန္တသမသင်္ကပ္ပနှိစ္စမခံတော့ဘူးကိလေသာခဏသေးလားအစဉ်သေးလားဒုက္ခခဏရှုပ်လားအစဉ်ရှုပ်လားဘယ်သူအားထုတ်ထားတော့သစ္စာတရားကိလေသာအစဉ်သေးတာနိရောဓသစ္စာဒုက္ခအစဉ်ကုန်တာနိရောဓသစ္စာသစ္စာကိုသိမြင်သွားတဲ့အချိန်မှာဟလာအနှိစ္စခံကြာအောင်မလားလွတ်မလားလွတ်ပါရဲ့အနှိစ္စခံကိုယ့်ရဲ့အသိဉာဏ်ကိုပြန်ပေးလိုက်ကိုယ့်ရဲ့အသိဉာဏ်ကပေါ်လာတဲ့ကိလေသာတွေကိုအစဉ်သေးပါလို့သိရင်နှိစ္စခံဘဝလွတ်မြောက်ဒုက္ခတွေအစဉ်ကုန်တော့လည်းသိရင်နှိစ္စခံဘဝလွတ်မြောက်နှိစ္စခံဘဝလွတ်မြောက်တာဘယ်သူမေးရမှာလဲဘယ်သူမှမေးကြမလို့ကိုယ့်ဟာကိုယ်သိရမှာတန်ဋိဋ္ဌိကအဂါလိကနောက်မှလားအခုလားခဏလားထာဝရလားဘာသစ္စာလဲနိရောဓသစ္စာခက်လို့လားဒီများရောက်မှမေးသွားတော့ပြောတော့ဟုတ်လားဒီမှာတော့လွယ်နေပါအောင်လို့အဲ့ဒုက္ခတွေအစဉ်ကုန်ဆုံးနေတယ်ကိလေသာတွေအစဉ်တည်တယ်ဆိုတာဘုရားရှင်ကတတ္တဝါတိုင်းကိုသိစေခြင်းနဲ့နိရောဓသစ္စာတရားပါကျွန်တော်တို့တွေကသွေးမြေအနန္တမျက်ရည်အနန္တပိဿခဲ့ရပြီးပါပြီဘာဖြစ်လို့လဲသစ္စာမသိဘူးအပြစ်တစ်ခုလည်းပဲရှိတယ်နိရောဓသစ္စာမသိဘူးသစ္စာ၄ပါးကိုတစ်ပြိုင်နက်မသိဘူးသစ္စာမသိတဲ့အတွက်ခန္ဓာနဲ့ပိဿခဲ့ရတယ်သူတစ်ပါးစားဘဝါဘအဖြစ်နဲ့ဘဝတွေအများကြီးပေးခဲ့ရပြီးပါပြီဟလာအဲ့ဒီရဲ့ဒုက္ခကျွေးတွေကိုသစ္စာသိပြီးတော့ဒီမှာရပ်တန့်ဖို့ချိန်တတ်မှတဲ့တောင်းလို့သစ္စာသိခွင့်ရခြင်းဟာကောင်းမြတ်ဆုံးကြီးကျယ်ဆုံးသောမင်္ဂလာတရားဖြစ်ပါတယ်ကိုယ့်ရဲ့ဒုက္ခကိုကိုယ့်ရဲ့အသိဉာဏ်နဲ့ရပ်တန့်နိုင်တဲ့အခွင့်အခါဖြစ်ပါတယ်ပေါ့ဗျာနော်ဒါမှမဟုတ်သစ္စာဆိုတာခဏမှန်တာမဟုတ်ဘူးဘုရားပွင့်တယ်ဖြစ်စေမပွင့်တယ်ဖြစ်စေသာရမှန်ကန်နေတဲ့အမှန်တရားဖြစ်ပါတယ်ပေါ့ဗျာအဖြစ်အဲ့ဒီမြေစီ6ချက်လုံးဒီဟလာအာယုန်တွေပါပဲယုံနံဆိုတာလဲအာယုန်ဥပ္ပန္နခန္ဓာဆိုတာလဲအာယုန်ပဲအဲ့တော့အချုပ်ကတော့ဥပ္ပန္နခန္ဓာပါပဲတက္ကာယဧကောဟံတော့တက္ကာယသမုဒ္ဒဒုရိယံတော့တက္ကာယနိရောတော့မြင့်စီပါအဲ့ဥပ္ပန္နခန္ဓာ၅ပါးကိုအရှိထားပြီးနှစ်သက်ရင်ကာမအစွမ်းနဲ့သွားမယ်အဝိနိဗ္ဗာန်မရဘူးအဲ့ဥပ္ပန္နခန္ဓာ၅ပါးကိုအရှိထားပြီးပယ်ရင်အတ္တအစွမ်းနဲ့သွားမယ်သူလည်းပဲဝိနိဗ္ဗာန်မရနိုင်ပါဘူးအဲ့ဥပ္ပန္နခန္ဓာကိုအစဉ်သုံးညလို့မြင်မယ်လောကကိုသုံးညလို့မြင်မယ်ဆိုရင်ဘုရားရှင်တိုင်းရဲ့သာသနာဖြစ်ပါတယ်ဘုရားရှင်တိုင်းရဲ့ဝါဒဖြစ်ပါတယ်ခဏသုံးညလားအစဉ်သုံးညလားအစဉ်သုံးညအဲ့သုံးညမမြင်လို့ကျွန်တော်တို့မျက်ရည်မလျှောက်ခဲ့ရဘူးအပယ်မလွတ်ခဲ့ရဘူးနိဗ္ဗာန်မရခဲ့ရပါဘူးအခုကျတော့မျက်ရည်လျှောက်ခွင့်လည်းရပြီအပယ်လွတ်ခွင့်လည်းရပြီနိဗ္ဗာန်လည်းရပြီသစ္စာသိခွင့်ရလို့ပါသစ္စာသိခွင့်သစ္စာဉာဏ်ကိုပြောပြလို့နားလည်ရင်ကိုဟုတ်လားအဲ့ဒီပေသံတရားကြီးကရဆိုင်ခွင့်ရပါတယ်နိဗ္ဗာန်လည်းမြင်ခွင့်ရပါတယ်အဲ့တော့မဂ္ဂသစ္စာထဲမှာဟုတ်လားကျွန်တော်တို့သိတဲ့အသိတွေဟာမဂ္ဂင်၈ပါးပြည့်တဲ့အသိလောကုတ္တရာအသိဟုတ်လားပြောပြလို့နားလည်ရပါတယ်ဆိုတာဘုရားရှင်ရဲ့ဓမ္မစကြာပဲဖြစ်ပါတယ်ဒါကြောင့်မလို့အခုမဂ္ဂင်၈ပါးပြည့်တဲ့အသိကိုရပြီဆိုရင်ဒုက္ခကုံဆုံးတာတွေမြင်ပြီးသန္တရာယတ္တာတွေမြင်ပြီးဟုတ်လားမဂ္ဂသစ္စာနဲ့မဂ္ဂအရိယသစ္စာနှစ်ခုရှိတယ်နိရောဓသစ္စာမှာလည်းနိရောဓသစ္စာနိရောဓအရိယသစ္စာရှိတယ်ဒုက္ခသစ္စာမှာလည်းဒုက္ခသစ္စာဒုက္ခအရိယသစ္စာအဲ့နှစ်ခုကိုပိုင်းခြားပြီးတော့ဥပ္ပန္နခန္ဓာကိုဒုက္ခသစ္စာလို့သိမယ်ဆိုရင်အရိယတို့သိတဲ့ဒုက္ခသစ္စာကိုအရိယတို့သိတယ်လို့ဟိုတိုင်းမှာသိသောဉာဏ်ဒီသစ္စာဉာဏ်ဖြစ်ပါတယ်။ဘာသစ္စာလဲမေးဒုက္ခအရိယသစ္စာအဲ့ဥပ္ပန္နခန္ဓာသိတာနဲ့ဘယ်တန်ရခဏလွတ်လာပြီးတိုင်းလွတ်လာပြီးတိုင်းလွတ်ပါအမတန်မြန်စာမှာလည်းအမတန်သက်သာပါဟောတယ်နော်ဒါအရိယသစ္စာတွေအောင်လို့မဟုတ်ဆက်ပဲကြီးကကျွန်တော်တို့တိုက်တွန်းခဲ့တဲ့သစ္စာသိအောင်လို့သစ္စာသိအောင်လို့ဆိုတာသူ့သာသနာမှာအများကြီးပဲပြောတာကျွန်တော်လည်းသစ္စာသိကျင်ခဲ့ပါတယ်ဒါပေမဲ့ဒီရှာမသိခဲ့ဘူးအခုတော့သိခွင့်ရပါပြီဘာဖြစ်လို့လဲဆိုတော့တခြားလားပိုင်းခြားနိုင်လို့လားပိုင်းခြားနိုင်လို့ပါဒုက္ခသစ္စာပိုင်းခြားနိုင်ရင်ဟလားဥပ္ပန္နခန္ဓာမြင်ပါမယ်ဥပ္ပန္နခန္ဓာမြင်လို့ရှိရင်ဒိဋ္ဌိသည်
အပြီးတိုင်ပြုတ်ပါတော့နိရောဓသစ္စာလည်းဒီတိုင်းမှပဲမေဃသစ္စာမေဃရိယသစ္စာဟလာတိတဲ့ဉာဏ်ကဥပါဒခန္ဓာလောကတုံညဆိုတာအာယုံမှာတုံညတော့ခွင့်မှလည်းပါပါတယ်တုံညအာယုံွားတယ်တိတာမဲ့ဟုတ်တယ်နော်မေဃသစ္စာတော့မဟုတ်ဘူးနော်မဲ့ဉာဏ်အဲဒုက္ခတွေအစဉ်ကုန်ဆုံးတာတိတာမဲ့ဉာဏ်ကိလေသာတွေအစဉ်သေးတာတိတာမဲ့ဉာဏ်သန္တရာအစဉ်ရတာတိတာမဲ့ဉာဏ်အဲမဲ့ဉာဏ်မေဃသစ္စာကြတော့အာယုံမှာပဲဖြစ်ပါအဲ့လိုဆိုထုတ်ဆောင်တဲ့အလုပ်တွေကိုလုပ်တာတခြားလုပ်တာလားအာယုံကလုပ်တာလားအာယုံကလုပ်တာအပေထုတ်ဆောင်တာအာယုံဒုက္ခရိပို့တာလည်းအာယုံပဲနိဗ္ဗာန်ပို့တာလည်းအာယုံမှာပဲဒါမှမဟုတ်သစ္စာထိုက်တဲ့နေယနာတော့ထုတ်ဆောင်တဲ့အလုပ်ကိုလုပ်တာအာယုံဖြစ်တဲ့အတွက်မေဃသစ္စာလည်းအာယုံမှာပဲဒါလို့မေဃနဲ့မေဃသစ္စာနဲ့မတူဘူးမေဃအာရမဏိကမေဃသစ္စာအာယုံနိရောဓနဲ့နိရောဓသစ္စာမတူဘူးနိရောဓကအာရမဏိကအစဉ်နိရောဓဖြစ်နေတာသစ္စာထိုက်တာကအာယုံဥပါဒနာကဖြစ်ပါတယ်နောက်တစ်ခုဒုက္ခနဲ့ဒုက္ခအရိယသစ္စာမတူပါဘူးတကယ်ခန္ဓာရဲ့တကယ်ခန္ဓာကိုဒုက္ခဆိုတာကသစ္စာမထိုက်ပါဘူးအာယုံဥပါဒနာခန္ဓာရဲ့ဒုက္ခသာလည်းသစ္စာထိုက်အောင်ဆင်းရဲစေတဲ့ခန္ဓာဖြစ်ပါတယ်အဲ့လိုပဲသမုဒိယနဲ့သမုဒိယသစ္စာသမုဒိယကသစ္စာမထိုက်ပါဘူးအာယုံပေါ်လာရင်အရှိထားမှာပဲပယ်မှာတွေ့မှာပဲဒါသဘာဝလုပ်နေကြတယ်သစ္စာထိုက်အောင်ဆင်းရဲစေရင်ဒီမှာကတော့တခြားလားအာယုံလားအာယုံပါပဲလောဘဒေါသမောဟအာယုံပါပဲဒါဖြစ်လို့ရှိရင်သစ္စာ၄ပါးကိုအာယုံလို့သိပြီဆိုရင်အရိယာတို့သိတဲ့ဒုက္ခအရိယသစ္စာဒုက္ခသမုဒယအရိယသစ္စာဒုက္ခနိရောဓသစ္စာဒုက္ခနိရောဓဂามနိသစ္စာဆိုတဲ့သစ္စာ၄ပါးကိုကျွန်တော်တို့အခုကပိုင်းခြားပြီးတော့မှမြင်နိုင်ခွင့်ရပါပြီအဲ့တော့အဲ့ဒီသစ္စာ၄ပါးလုံးကိုကျွန်တော်သိခွင့်မရကြတာထိတ်ဆုံးကတစ်ချက်တည်းအပိုင်းခြားနိုင်လို့တစ်ချက်တည်းသူပိုင်းခြားခွင့်ရတဲ့အချိန်မှာခုနအကျိုးတရားတွေကကျွန်တော်တို့ရှိမှာဟုတ်လားဒုက္ခသစ္စာပိုင်းခြားနိုင်ရင်ဒုက္ခသစ္စာပယ်နိုင်ပြီနိဗ္ဗာန်ကိုပြန်မျက်မှောက်ပြုနိုင်ပြီမဂ္ဂင်ရှိပါပြည့်တော့သစ္စာညာမှာဟလာဣဒံဒုက္ခသမုဒယဣဒံဒုက္ခနိရောဓဣဒံဒုက္ခနိရောဓဂามနိပရိပဒအရိယသစ္စာတိဣဝေတုစတုသူယတဗုဒ္ဓညာဏသစ္စာညာဏန္တာမှာဤရာဒီဒုက္ခသစ္စာပဲတကယ်ဖြစ်တဲ့ခန္ဓာရဲ့အာယုံခန္ဓာရဲ့ဘယ်ဟာဒုက္ခသစ္စာလဲပိုင်းခြားသိတာပရိညေယပိုင်းခြားပြီးတော့ဥပ္ပန္နခန္ဓာအာယုံကိုဒုက္ခသစ္စာလို့သိရင်အရိယတို့သိတဲ့ဒုက္ခသစ္စာနဲ့ကျမတို့သိတဲ့ဒုက္ခသစ္စာနဲ့ထပ်တူထပ်မြတ်တူပါတဲ့သစ္စာညာရပါတယ်အလိုပဲကိလေသာတွေမှာလည်းတကယ်ဖြစ်တဲ့လောဘဒေါသမောဟနဲ့အာယုံလောဘဒေါသမောဟတွေကဘယ်ဟာဆင်းရဲကြောင်းလဲအာယုံလောဘဒေါသမောဟတွေကဆင်းရဲကြောင်းဖြစ်ပါတယ်62ပါးသောမိစ္ဆာဒိဋ္ဌိတို့နဲ့ပေါင်းစုံနိုင်တဲ့ကိလေသာအာယုံမှာပဲဖြစ်ပါတယ်အာယုံမှာပေါ်တဲ့ကိလေသာတွေကိုသူငါလို့ယူမယ်အတ္တဝါဒုပါတယ်မရှိတာတွေအရှိလုံးမယ်ဒိဋ္ဌိပါတယ်သတ္တရဒိဋ္ဌိပေါ့နော်ပယ်မယ်တွေ့မယ်ဆိုတာဥစ္စေတဒိဋ္ဌိပါပဲမရှိတာတွေအရှိလုံးပြီးတော့ပယ်တာတွေ့တာဥစ္စေတဒိဋ္ဌိပါပဲဒါမလို့တကယ်တမ်းဒိဋ္ဌိတို့နဲ့ပေါင်းစုံရကိလေသာတခြားမှလားအာယုံမှလားဆင်းရဲစေတဲ့အကြောင်းတရားဖြစ်ပါတယ်အဲ့လိုပဲနိရောဓနဲ့နိရောဓအရိယသစ္စာဥပါဒနာခန္ဓာရဲ့အစဉ်မရှိခြင်းတရားသာလည်းနိရောဓသစ္စာအစစ်ဖြစ်ပါတယ်ဟုတ်မလားအာဇာတံအာဘူတံအကတံအသင်္ကတံဇာတိတိတခြားလားအာယုံလားတခြားလားဥပါဒနာခန္ဓာလားရှိရတရားလားမရှိရတရားလားခဏမရှိရလားအစဉ်မရှိရလားအစဉ်မရှိရအောင်လို့အဲ့ဒီဥပါဒနာခန္ဓာတွေကိုအစဉ်မရှိလို့သိမယ်ဆိုရင်အဲ့ဒါဒီတခြားလားနိရောဓသစ္စာလားနိရောဓသစ္စာအဲ့တော့ဒုက္ခသစ္စာကိုပယ်နိုင်တာနဲ့သမုဒယသစ္စာကိုပယ်နိုင်ပြီနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီမဂ္ဂင်၈ပါးလည်းပြည့်ပါတယ်အဲ့ဒါဆိုရင်အဲ့ဒီသစ္စာဉာဏ်ပေါ်မှာသက္ကုံဥဒ္ဒဘာတိဉာဏဥဒ္ဒဘာတိပညာဥဒ္ဒဘာတိဝိဇ္ဇာဥဒ္ဒဘာတိအာလောကောဥဒ္ဒဘာတိအဲ့သစ္စာဉာဏ်မှာလည်းကိလေသာကိုလည်းသိတယ်ဒုက္ခကိုလည်းသိတယ်ဒုက္ခဖြစ်ကြောင်းလည်းသိတယ်ဒုက္ခချော့လည်းသိတယ်ဒါလို့မနေ့ကလည်းကျွန်တော်ကြည်ပံမြတ်စွာပြောပါတယ်သာနာတော်ပတ္တတော်တည်သောမြင်သောပုဂ္ဂိုလ်သည်အာသဝနာခံဝရမိအာသောတရား၄ပါးကုန်ပါလို့ဝရမိငါဘုရားဟောကြားပါတယ်ရုပ်ကိုသိတယ်ရုပ်ဖြစ်ကြောင်းကိုသိတယ်ရုပ်ချုပ်ရအောင်သိတယ်ချုပ်ရချုပ်ကြောင်းအသိကိုသိတယ်ကိလေသာကိုသိတယ်ကိလေသာဖြစ်ကြောင်းကိုသိတယ်ကိလေသာချုပ်ရအောင်သိတယ်ချုပ်ရချုပ်ကြောင်းအသိကိုသိတယ်ဘာသူဉာဏ်လားကိုယ်ပိုင်ဉာဏ်လားကောင်းပြီကိလေသာကိုသိတယ်
တကယ်ဖြစ်တဲ့ကိလေသာလားဆွဲလန်းလို့ဖြစ်တဲ့ကိလေသာလားရှားမှဖြစ်တာလားအာယုံမှဖြစ်တာလားအဲ့ဒါဆိုတခြားသိရလားကိလေသာသိရလားကဲကိလေသာဖြစ်ကြောင်းကဘာလို့ဟောရဲကိလေသာတွေကတခြားလားအရေးကြီးလားပုဂ္ဂိုလ်တော်ဟုတ်လားအရှင်လားအသေးလားရှိတဲ့တရားလားမရှိတဲ့တရားလားအဲ့မရှိတာကိုရှိတိုင်းဘာဖြစ်မှာလဲကိလေသာဖြစ်အဲ့ဒါကိလေသာဖြစ်ကြောင်းကိလေသာချုပ်ရခဏချုပ်တယ်လားအစဉ်ချုပ်တယ်လားမိမိတို့တတ်လို့ချုပ်တာလားမိမိတို့တတ်လို့သေးရလားသဘာဝသေးရလားဘာသစ္စာလဲကိလေသာခဏသေးလားအစဉ်သေးလားလို့သွားတာကိလေသာချုပ်ရချုပ်ကြောင်းအတိဟုတ်တယ်နော်ကိလေသာချုပ်ရခဏချုပ်တာလားအစဉ်ချုပ်တာလားချုပ်ရချုပ်ကြောင်းအကျင့်လားအတိလားကျင့်လို့မရဘူးလားကျင့်လို့ရရင်ကိလေသာဘာလုပ်ရမလဲကိလေသာရှိရင်ဘာရှိလဲဝိဇ္ဇာရှိရင်တန်တယ်ရမှလားလဲမှလားအာယုဏသင်္ခါရအနာယုဏနိဗ္ဗာန်အာထုတ်ရင်တန်ត្រာအာမထုတ်ရင်နိဗ္ဗာန်ဆိုတာတခြားလားပြဉ္ညာနယ်လားပရမတ်နယ်လားပရမတ်နယ်မှာအာထုတ်ရင်တန်တယ်လဲကြတာပဲအဲဆိုတော့အာထုတ်ရင်တန်ត្រာဆိုဟာအပြောမှမသိတော့ပရမတ်နယ်မှာဘုရားအာထုတ်အောင်လည်းပြောတယ်အာမထုတ်အောင်လည်းပြောတယ်အာထုတ်ရမယ်ဆိုတာပြဉ္ညာနယ်ဘယ်သူမှအာမထုတ်ဘဲနဲ့မဟုတ်နိဗ္ဗာန်မရောက်ဘူးဥတရားလာနာတာလည်းအာထုတ်တာမှန်လားမလားဆစစ်တာအာထုတ်တာငုတ်တို့ထိုင်မှာအာထုတ်တာမဟုတ်ဘူးနော်အဲ့ဒါတမသင်္ကပ္ပမှန်ကန်တဲ့အတိပညာရောက်နားထောင်တယ်ကြောင်းကျိုးစင်ကျင်တယ်ဆန်းစစ်တယ်ဟလားဘဂိရှိပါးထဲမှာတရားဝင်ဘုရားခိုင်းထားတာကတမသင်ညာလားတမသင်္ကပ္ပလားကျွန်တော်တို့ဘယ်အားများလဲတမသင်ညာပဲအားများတယ်ဘုရားတမသင်္ကပ္ပပုဂ္ဂိုလ်တ attva ဟုတ်လားမဟုတ်လားဆန်းစစ်ခိုင်းတယ်မိမိရဲ့အာယုံတရားတွေကပုဂ္ဂိုလ်တ attva ဟုတ်သလားမဟုတ်သလားအခုကြတော့ဗာလဲဆိုမဟုတ်ဘူးလို့မှတ်ဖို့ပဲအားများတယ်ဟုတ်တယ်မလားအားကြောင့်မဟုတ်တာလဲဆိုတော့ဆန်းစစ်နိုင်တဲ့အတွေ့အကြုံအားနေတယ်ကဲကောင်းပြီအာယုံနဲ့အယုံနဲ့နေပုဂ္ဂိုလ်တ attva ဘာကြောင့်မဟုတ်တာတော့အရေးဖြစ်နေလို့အသက်ပါလားမပါလို့ဟလားနိတ္တတဆိုတာဓာလီပါပါလားဓာ၆ပါပါလားစေတနာပါလားဘာသူညာလားကိုယ်ပိုင်ညာလားခဏမဟုတ်တာလားအစဉ်မဟုတ်တာလားကဲနေခဲ့တော့အပေကိုသွားလက်ချင်ပါလေဆိုတော့မရတော့အဲ့ဒါခင်ဗျားတို့အားထုတ်ပြီးလွတ်တာလားသမာသင်္ကပ္ပနဲ့လွတ်တာသမာသင်္ကပ္ပနဲ့လွတ်တာသမာဓိဋ္ဌိသမာသင်္ကပ္ပအဲ့တော့ပုဂ္ဂိုလ်တော်အာယုံယုံနာတွေကပုဂ္ဂိုလ်တော်မဟုတ်ဘူးလို့နားလည်သွားတယ်ပုဂ္ဂိုလ်တော်မဟုတ်အောင်အားထုတ်လို့ရတယ်အဲ့ဒီအာယုံယုံနာတွေကိုပုဂ္ဂိုလ်တော်မဟုတ်အောင်အားထုတ်မယ်ဆိုရင်အဲ့ဒီအာယုံယုံနာတွေကိုပုဂ္ဂိုလ်တော်လို့သူယူနေတယ်ယူနေတယ်ထင်းနေတယ်နော်အဲ့ဒါကြောင့်မလို့ပုဂ္ဂိုလ်တော်မဟုတ်ဘူးလို့မသိတာအဝိဇ္ဇာအားထုတ်တာကစေတနာသစ္စာဖွဲ့ရင်သမုဒယသစ္စာအကျိုးကဒုက္ခသစ္စာသံဃာရလာလဲလားလဲနေကဲပြီးကြပါလေဟုတ်လားနော်နောက်တစ်ခုကကိလေသာတွေကိုကိလေသာကုန်းခြင်းတယ်ကိလေသာကုန်းခြင်းတော့ကိလေသာသွားတတ်ကွာသွားတတ်တော့ကိလေသာတွေကအရှင်လားအသေးလားခဏသေးလားအစဉ်သေးလားတတ်တယ်ဆိုရင်တခြားလားအရှင်လားကိလေသာရှိရင်အဝိဇ္ဇာရောရှင်းပါပြီအဝိဇ္ဇာရှိရင်ကိလေသာမီးရလဲလောင်ပြီဒုက္ခဆက်ကလည်းလဲပြီဘုရားတန်တယ်ရရှင်လို့အာထုတ်တာတန်တရားလဲနေပညာနယ်လားပရမတ်နယ်လားပရမတ်နယ်မှာလို့သိရမှာနိဗ္ဗာန်ရရှင်နဲ့ရောက်ရှင်လို့အာထုတ်တယ်ဟုတ်လားနိဗ္ဗာန်မသိတာတခြားလားအဝိဇ္ဇာလားအာထုတ်တာတခြားလားစေတနာလားသစ္စာဖွဲ့ရင်ဘာသစ္စာလဲအကျိုးကဘာလာမလဲသစ္စာလို့ဒါပြင်ဘယ်လိုနေရမလဲကုံရာချုပ်ရာငြိမ်းရာလွတ်ရပါမှာအပမဒိနာသမန္ဒိတာအမေမလျော့ဘောဆတော့ဒီဖြင့်နေကြပါကိုအောင်ချုပ်အောင်ငြိမ်းအောင်အားထုတ်လည်းရပါတယ်အဲ့ကြတော့တန်တရားလဲနေတယ်တကယ်တမ်းကျွန်တော်တို့ကကိုရာချုပ်ရအောင်သိသွားပြီဆိုရင်ပုဂ္ဂိုလ်တော်မဟုတ်လို့သိသွားပြီဆိုရင်အပယ်လဲလုပ်ခွင့်ရမယ်တန်တရားလဲရခွင့်ရမယ်ကျွတောင်းဝင်ခွင့်လည်းရပါမယ်ဘယ်လမ်းကပိုကောင်းမလဲသစ္စာသိတဲ့လမ်းကသွားတာတော့ပို့ပြီးတော့ချမ်းသာခွင့်ရမယ်အဲ့တော့အရိယသစ္စာတွေဟလာသူတစ်ပါးအဆုံးဖြတ်နေပုံပဲနဲ့ကိုယ်ပိုင်ဉာဏ်နဲ့ဟလာမာလာဆန်းစစ်ပြီးတော့မှတ
တကယ်မှန်ကန်တဲ့သစ္စာတရားတွေကိုရဲရဲနဲ့အတိတွေနဲ့သိပြီးတော့တန်တရားကြီးရနေဒုက္ခဇတ်ကိုရပ်သိမ်းကြဖို့လိုပါတယ်ဒုက္ခဇတ်ကိုရုပ်သိမ်းနိုင်မှသာကျွန်တော်တို့ချမ်းသာခွင့်ရမှာပါနောက်တစ်ပတ်ဘယ်တော့မှဒီဒုက္ခတန်တရားတွေကိုရောက်မလာတော့အဲချိန်ကမှလည်းမေးအဝိဇ္ဇာချုပ်သွားတဲ့ချိန်ကိလေသာတွေအစဉ်တည်တဲ့ချိန်မှာဒုက္ခဝိကံတွေအစဉ်သာရကျွတ်မြောက်ခွင့်ရပါတယ်အဲ့ဒါဓမ္မစကြာသာသနာပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီတရားတွေကိုဝေဖန်ရမယ်ဆန်းစစ်ရမယ်ချင်းချင်းပြောဆိုဆွေးနွေးရမယ်ဒုက္ခဝိကံလွတ်မြောက်တာဒုက္ခဝိကလွတ်မြောက်ခွင့်ရတာအကြီးကျယ်ဆုံးသောမင်္ဂလာတရားပဲဖြစ်ပါတယ်ဘုရားနော်အဲ့တော့မဂ္ဂင်၈ပါးပြည့်မပြည့်လဲအခုနပြောဆန်းစစ်ခွင့်ရတယ်အခုနပြောလို့တော်မလို့သေးဘူးဆိုရင်ကိုယ်ပြန်ကြည့်လိုက်ယုံနာဖြစ်ဖြစ်တွေမှတ်နေရသေးတယ်ဆိုရင်အနိစ္စဒုက္ခတွေအနတ္တတွေမှတ်နေရသေးတယ်ဆိုရင်မှတ်ရမယ်လို့ထင်ပြီးမှတ်နေမဂ္ဂင်၈ပါးလား၅ပါးလား၅ပါးပါနိဗ္ဗာန်တော့ရောက်နိုင်ပါတယ်ဒါပေမဲ့၈ပါးမပြည့်တဲ့အတွက်ဒီကြောင်းကိုကဥပနကနာတွေအစဉ်၃ရဆိုရင်ဒုက္ခရှိအောင်မလားရှိတော့ဒုက္ခမရှိရတခြားလားနိဗ္ဗာန်လားနိဗ္ဗာန်ကိုဒါလိုက်မြင်ခွင့်ရမယ်အဲ့ဒါမဂ္ဂင်၈ပါးရဲ့သမာသင်္ကပ္ပဖြစ်ပါတယ်အခုကအနိစ္စခံရသေးတယ်ဆိုရင်ဒါမဂ္ဂင်၅ပါးပဲဖြစ်ပါတယ်နှိမ့်ဆက်တဲ့တရားတွေမရှိတော့ပါဘူးကဲကိလေသာအစဉ်သေးသွားပြီဆိုနှိမ့်ဆက်နိုင်အောင်လားဒုက္ခတွေအစဉ်ကုန်ပြီဆိုတော့နှိမ့်ဆက်နိုင်အောင်လားဒုက္ခတွေအစဉ်ကုန်ပြီဘယ်သူမှကုန်တာတော့ငါမှကုန်တာဆိုတော့ပြန်လဲသွားပြီနော်ငါမှကုန်တာဆိုတော့တက္ကရာဒိဋ္ဌိနဲ့နောက်တစ်ခေါက်ပြန်သွားလိမ့်မယ်လားဆိုတော့ဒါကြောင့်မလို့ဒုက္ခအစဉ်ကုန်ဆုံးသွားပြီကိလေသာတွေအစဉ်တည်သွားပြီလို့သိတဲ့ဉာဏ်ဖြစ်ရမှာပေါ့ဗျာနော်လွတ်မြောက်မှုကဉာဏ်မဲ့ပုဂ္ဂိုလ်တ attva မဟုတ်ဘူးကိလေသာမှလွတ်သောစိတ်ကိုအကုပ္ပါမေဝိမု ddhi ယအာယုန်တဏမာနဒိဋ္ဌိဆိုတဲ့ပပိစ္ဆာတရားသုံးပါးသည်ဖြစ်စီ၍မရတော့၏အယံအန္တိမဇာတိဣဇာတိသည်နောက်ဆုံးဇာတိဖြစ်ပါတယ်နတ္တိဘုနာဘဝန္တိအောက်တဘဝစဉ်မရှိတော့ဘူးဘုရားရှင်ကခက်ခဲတဲ့အလုပ်ကြီးလုပ်ခိုင်းတာမဟုတ်ပါဘူးလွယ်လွယ်ကူကူလေးပဲပြီးခဲ့တာနော်ကိလေသာတွေအစဉ်သေးလို့သိရင်ကိလေသာကိုပယ်စားကိစ္စကြံသေးလားပြီးဆုံးလားကြာညာလားကတညာလားအမတန်လွယ်ပါတယ်သဘောတရားနော်အဲ့ဒါလေးသိပြီဆိုရင်ပဲသန္တာဝိကကျွတ်တောင်းဝတ်နေဆိုတာကျွန်တော်တို့အာမခန္ဓာမဟုတ်ပါဘူးဘုရားရှင်ဓမ္မစကြာကြီးပါဟုတ်တယ်မဟုတ်ကတညာကိုလည်းတောက်ရိသပြောပြလို့ပြီးရင်မရနိုင်ဘူးလားဒါလို့ကတညာကိုပြီးနိုင်တဲ့တောက်ရိသနဲ့တွေ့ရင်ကိစ္စတစ်ဝက်ပြီးရလားအားလုံးပြီးရလားဘုရားရှင်ရဲ့အာနန္ဒာကိုဆုံးမခဲ့တဲ့စကားပဲဖြစ်ပါတယ်သဘောတရားနော်ဒါမှမဟုတ်ကျွန်တော်တို့ကတဉာဏ်ဆိုတာကိုအခုဒီကြားထဲမှာရောက်ယူရမယ်ဥပနကနာအစဉ်မရှိဘူးဆိုရင်ပိုင်းခြားတဲ့ကိစ္စကြံသေးလားပြီးဆုံးပြီလားကြားဉာဏ်လားကတဉာဏ်လားအဲ့တော့ချို့ကလည်းပြောတယ်ဟုတ်လားမနေ့ကလည်းပြောပြီးပါပြီကတဉာဏ်စောအောင်ပြောမယ်အဲ့ဒုက္ခသမုဒယမရှိတော့ရင်မဂ္ဂင်၈ပါးဆိုဖောင်ကြီးသည်တခြားလားကန့်ကတ်တာလားလောအောင်မလားလောတဲ့ကိုချထားခဲ့ပါပွားစားကိစ္စပြီးဆုံးပြီလို့ဆုံးဖြတ်နိုင်ရင်တခြားဉာဏ်လားကတဉာဏ်လားလေဝါလူဟာကမ္မကခင်မျောတယ်ကံကရင်မျောမှလားဆင်းမှလားမျောစားကိစ္စပြီးဆုံးတာလေကတဉာဏ်ပါပိုင်းခြားစရာဘယ်စရာမျက်မှောက်ပြုစရာပွားစားကိစ္စပြီးဆုံးပြီလို့သိတာတခြားဉာဏ်လားကတဉာဏ်လားတခြားလားနောက်ဆုံးဇာတိလားတခြားလားနောက်ဆုံးဘဝလားတခြားလားကျွတ်တန်းဝင်တာလားကျွတ်တန်းဝင်တာပါကျွတ်တန်းဝင်တာနော်အဲ့တော့ကတဉာဏ်ကတချို့ကလည်းပြောတယ်ရဟန္တာမှရတာမင်းတို့လည်းပါဆိုင်တော့နဲ့လို့ပြောတယ်ကျွန်တော်ပြောပါစီရတယ်ကတဉာဏ်ကရဟန္တာမှရတယ်ဆိုရင်ဥပနခန္ဓာဟာဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေခဏသုံးညလားအစဉ်သုံးညလားဒါဖြင့်သုံးညမြင်ခွင့်ရတဲ့ပုဂ္ဂိုလ်တိုင်းကတဉာဏ်မရနိုင်ဘူးလားရနိုင်ပါတယ်ဒါဖြင့်ရဟန္တာဖြစ်မှသုံးညဖြစ်မှာလားသုံးညမြင်လို့ရဟန္တာဖြစ်တာလားသုံးညမြင်လို့ရဟန္တာဖြစ်တာအကယ်၍ရဟန္တာဖြစ်မှပဲကတဉာဏ်သုံးညဖြစ်မယ်ဆိုရင်ကိလေသာတွေကသုံးညမဖြစ်ခဲ့ရဘူးတန်တုံးကြီးတွေတန်ငယ်ကြီးတွေတန်တောင်ကြီးတွေဖြစ်အောင်အဲ့တော့တပြေးပြေးနဲ့ပို့ရင်နဲ့ဟလာပျောက်သွားလို့ရှိရင်တော့အဲ့ဒါဆိုတော့ဒါရဟန္တာဖြစ်မှကတဉာဏ်ရတယ်ပြောလို့ရပါတယ်အခုကျတော့ဘုရားပြောတာငါဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေအဲ့ဥပနခန္ဓာကြီးသည်ခဏသုံးညလားအစဉ်သုံးညကိလေသာသည်ခဏသေးလားအစဉ်သေးလားအဖောက်မပြမှန်ကန်စွာရှိတဲ့ယောရသစ္စာတရားသည်အဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေအစဉ်ထာဝရသိရှိပါလို့သိတဲ့အတွက်ကိလေသာကိုသုံးညမြင်တဲ့ပုဂ္ဂိုလ်တွေဥပနကနာကိုသုံးညမြင်တဲ့ပုဂ္ဂိုလ်တွေလောကကိုသုံးညမြင်တဲ့ပုဂ္ဂိုလ်တွေမြည်သူမဆိုကတဉာဏ်ကိုရနိုင်တာညင်းလို့ရပါမလားမရပါဘူး
ဒါကြောင့်မလို့သစ္စာတရားကိုနာဖို့ကြိုးစားပါနားလည်ဖို့ကြိုးစားပါကြိုးစားရင်ကျွန်တော်တို့အမတန်မှခက်ခဲတဲ့သန္တရာဝိစင်းရထွက်မြောက်ခွင့်ရအခုတရားနာနေတဲ့အချိန်ထဲမှာပဲလွတ်မြောက်ခွင့်ရနိုင်ပါတယ်နော်အဲ့ဒါဆိုတော့ဓမ္မစကြာကဒုက္ခသစ္စာဒုက္ခအရိယသစ္စာသမုဒယသစ္စာသမုဒယအရိယသစ္စာနိရောဓသစ္စာနိရောဓအရိယသစ္စာမေဃသစ္စာမေဃအရိယသစ္စာအဲ့ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာတခြားလားအာယုံမှာလားအာယုံမှာအရမဏိကမှာရှားနေတယ်များခင်ဗျားတို့သစ္စာမတွေ့တော့ဘူးအပယ်ရှားဖို့လာတဲ့အခါကျတော့တကယ်ခန္ဓာလာသလားအာယုံမှာရှိတဲ့ဖြစ်တဲ့ဥပ္ပန္နခန္ဓာလာသလားဥပ္ပန္နခန္ဓာလာတယ်ကိုမှတ်နေတာတကယ်ခန္ဓာတွေမှတ်နေတယ်အပယ်ရှားဖို့လာတော့အာယုံကလာတယ်ကဲကိုလက်ထိုးထားတဲ့တရားသူကြီးကတယောက်သိမိတ်ရှာမဲ့တရားသူကြီးကအစဉ်ပြေပါမလားကျွန်တော်လက်ထိုးထားလေရမလားမရဘူးလေဟုတ်တယ်မလားတကယ်သိမိတ်ရှာမှာကတခြားလားဥပ္ပန္နခန္ဓာလားဥပ္ပန္နခန္ဓာမသိခင်သူ့ကိုမတွေ့ရင်ဘသူ့ကိုမှမဆိုတတ်မှာသစ္စာတရားနေမှန်ဥပ္ပန္နခန္ဓာမှာအဖေမရှိဘူးအမေမရှိဘူးဒီကမနမမရှိဘူးဘုရားရတဲ့ကြောင့်ဒစိမ့်ဆန်တယ်လို့ပြောတာဘသူ့ကိုမဆိုတတ်တာသစ္စာတရားနေမှန်တယ်လို့ပြောတာပေါ့နော်ဒါမှမဟုတ်ဥပ္ပန္နခန္ဓာလူတ္တသမဝရကတော့အဲ့ဥပ္ပန္နခန္ဓာမသိခဲ့လို့ကျွန်တော်တို့တန်တရားတစ်ခုလုံးဟာဆင်းရဲနွမ်းပါခဲ့ကြတာဒုက္ခရောက်ခဲ့ကြတာပြီးစက်တည်းလောင်ခဲ့ကြတာเนาะအခုကျတော့ဥပ္ပန္နခန္ဓာသိပြီးတော့မှဟလာအပေတန်နဲ့ရဆိုင်ဝင်ရတယ်ဒီမှာလည်းပဲကျွန်တော်တို့အများကြီးယူကြည်သူရှိပါတယ်เนาะဒါဖြစ်ရင်အခုကျွန်တော်တို့ဒုက္ခသစ္စာပေါ်မှာဟုတ်တိုင်းမှဆိုတာသိလို့ရှိရင်သစ္စာဉာဏ်ရပါတယ်သမုဒယသစ္စာကိုဟုတ်တိုင်းမှဆိုတာသိရင်သစ္စာဉာဏ်ရပါတယ်နိရောဓသစ္စာပေါ်မှာဟုတ်တိုင်းမှဆိုတာသိရင်သစ္စာဉာဏ်ရပါတယ်မဂ္ဂင်၈ပါးကိုဟုတ်တိုင်းမှဆိုတာသိရင်သစ္စာဉာဏ်ရပါတယ်နောက်မဂ္ဂင်ယာဝရသမ္မာသင်္ကပ္ပနဲ့အပြာဝရသမ္မာသင်္ကပ္ပဟုတ်လားကြောင်းကြစိတ်မကင်းတဲ့သမ္မာသင်္ကပ္ပဆိုရင်မဂ္ဂင်၅ပါးကြောင်းကြစိတ်ကင်းတဲ့သမ္မာသင်္ကပ္ပဆိုရင်မဂ္ဂင်၈ပါးပါအဲ့ဒါကျွန်တော်တို့တည်သွားပါပြီဘာလို့တင်ဆိုတော့ကျွန်တော်ကြုံကြရင်တော့အများရန်ပြောပါတယ်2 နာရီလောက်ရှိတယ်ထပြီးမတို့ထိုင်နေတရားထိုင်ဟာဘာပဲနဲ့လို့2 နာရီပဲနဲ့ထပြီးတရားထိုင်တာလေဟာငါဒီကံနီးပြီးกว่าတယ်အသက်ကကြီးလာပြီအထုတ်တာလည်း30 40ရှိဥချိန်ဒီဖြစ်ပျက်ကလည်းမဆုံးသေးဘူးအပယ်ကလည်းမလွတ်သေးဘူးဘာဖြစ်လို့လဲဝိပဿနာဉာဏ်ရဲ့ကြောင်းကြเสียပေါ့နော်ကြောင်းကြเสียသူသိရင်တက္ကရာမပြုတ်ပဲသိရင်အပယ်ကြမယ်ဆိုတာဘုရားဘာသာတော်တော်များများသိတယ်တရားထုတ်တဲ့ပုဂ္ဂိုလ်တွေအများကြီးသိတယ်အမထုတ်တာလည်းမဟုတ်အထုတ်တာမအေးရဲအောင်ကိုအထုတ်တာဒါပေမဲ့သူ့မှာတက္ကရာပြုတ်ပြီဆိုတော့အတွေ့ရတာမရတဲ့အတွက်သူဘာဖြစ်လဲအများအားကြောင်းကြတယ်ဒါဝိပဿနာဉာဏ်ရဲ့အနိစ္စနော်ဒီဘက်ကကြတော့ကြောင်းကြမှုမရှိတော့ပါဘူး။ဘာဖြစ်လို့မရှိရလဲဆိုတော့မသေးအောင်လဲကြောင်းကြလို့မရဘူးသေမှာပဲ။ဟုတ်တယ်မလား။ဒါပေမဲ့အပယ်သွားလိမ့်မယ်လို့ဘယ်တော့မှမတွေ့တော့ဘူး။ဘာလို့လဲဆိုတော့တက္ကရာတိသွားတဲ့အတွက်ဒိဋ္ဌိဒီခဏပြုတ်သွားလားအပြီးတိုင်ပြုတ်သွားလား။ဒါကြောင့်မလို့တက္ကရာတိပြုတ်သွားတဲ့ပုဂ္ဂိုလ်ရဲ့အတွေ့အထဲမှာတော့ငါသိရင်အပယ်ကြမှာပဲဆိုတဲ့အတွေ့ဟာဘယ်တော့ခါမှမပေါ်လာတော့ပါဘူး။ဒါကြောင့်မလို့ကြောက်ကြမှုကင်းသွားတဲ့အတွက်ကြောင့်မလို့အပြာပါကသမာသင်္ကပ္ပဖြစ်ပါတယ်ဒုက္ခအစဉ်ကုန်ဆုံးသွားပြီလို့သူဉာဏ်ကခိုင်ကစွာရှင်းလင်းသွားပြီဖြစ်တဲ့အတွက်ဒုက္ခဆိုတာတခြားပြောရလားဥပ္ပန္နခန္ဓာပြောရလားဥပ္ပန္နခန္ဓာရှိရတရားလားမရှိရတရားလားဒါပေမဲ့ဒုက္ခခန္ဓာကုန်တာလားအပြီးတိုင်ကုန်တာလားပြီးတိုင်ကုန်တာဒုက္ခအစဉ်ကုန်ဆုံးပြီလို့သိတဲ့ဉာဏ်ဒီတခြားလားနိဗ္ဗာန်ဝင်တဲ့ဉာဏ်လားလူဝင်တာလားဉာဏ်ဝင်တာလားသေမဝင်တာလားသေပြီးမှဝင်တာလားနောင်မဝင်မှာလားအခုဝင်တာလားတန်ဋိဋ္ဌိကအဂလိကသာသနာဘုရားရှင်ကသူ့ရဲ့တရားတွေကိုနောင်မရမယ်လို့ဟောခဲ့တာရှိပါဘူးတန်ဋိဋ္ဌိကတော့အခုသိပြီးနောင်မရမယ်တရားမျိုးလည်းမဟောပါဘူးဟလားအခုသိပြီးအခုရတဲ့တရားမျိုးတွေသာဟောကြားခဲ့တာဖြစ်ပါတယ်အဲ့ဒီသာသနာကတော့သစ္စာသာသနာဖြစ်ရပါမယ်သစ္စာသာသနာမှသာလေဟလားတရားကုံတော်6ပါးနဲ့တကွာထားခဲ့တာဖြစ်ပါတယ်သက္ကတာကိုတန်ဋိဋ္ဌိကအဂလိကအေပတိကကိုပစ္စယံဝိရိတဘောဝိညူဟိဩပဏိကကုံဆိုတာကိုယ်ကတရားကိုစောင့်ရှောက်မှာမဟုတ်ပါဘူးကတ္တဉာဏ်ရပြီးသားပုဂ္ဂိုလ်ကဘလို့ပဲသိသိတခြားလားနိဗ္ဗာန်ဝင်မှာလားဒါမှမဟုတ်ဘုဂုဆရာကြီးလည်းပြောခဲ့တယ်မင်းကပြောပြီးသား
နှစ်ကြောင်းပြတ်တရားနဲ့နိဗ္ဗာန်ဝင်ဖို့နဲ့ပြန်နာတော်ကြည့်ပါကြိုကြိုက်ပရတောကောသသစ္စာဟောကြားတဲ့လူနဲ့ဆုံစည်းရမယ်ယောနိတော်မနတိကာရသစ္စာတရားကိုနားလည်ရမယ်အဲ့နှစ်ကြောင်းနဲ့ပြည့်စုံရင်သွားတယ်အသေးမှနောင်ခန္ဓာပေါ်ဥပါဒမဆွဲရင်နိဗ္ဗာန်ဝင်တာပါပဲအခုဥပါဒ၄ပါးကအာရမဏိကဥပါဒခန္ဓာ၅ပါးတခြားလားအာယုံလားဝင်ထဲမှာပေါ်တဲ့ဥပါဒ၄ပါးဘယ်လိုသိချုပ်မလို့အာယုံပါဥပါဒခန္ဓာ၅ပါးမရှိဘူးဆိုပြောပါချုပ်အာယုံမှာပေါ်တဲ့ဥပါဒခန္ဓာ၅ပါးခဏမရှိလားအစဉ်မရှိလားဥပါဒခန္ဓာအစဉ်မရှိလို့ဥပါဒ၄ပါးဒီခဏချုပ်လားအစဉ်ချုပ်လားမဟုတ်ဆက်ဘယ်ရသေမဝင်တယ်ပြောတာဥမမောကသူ့ရဲ့ပေါ်တယ်ဘာမှတော့မဟုတ်ဘူးသစ္စာတရားကိုပြောတာနိဗ္ဗာန်သေမဝင်တာလားအခုဝင်တာလားအခုဝင်တာကျွန်တော်ဟောတာလားဘုရားဟောတာလားတဏိဋ္ဌိကအဂါလိကလူဝင်တာလားညာဝင်တာလားဒုက္ခခဏကုန်တာသိရလားအစဉ်ကုန်ဆုံးတာသိရလားဘုရားရှင်တိုင်းရဲ့သစ္စာသာသနာဟုတ်တယ်မလားနော်တောင်းလို့ဘုရားရှင်ကဝေဒာရိစပတ်တော်ဆိုတာသူ့ရဲ့တရားတွေကိုရဲရင်စွာထားရခဲ့တာဖြစ်ပါတယ်ကြိုက်တာမကြိုက်တာတော့မတတ်နိုင်ဘူးသစ္စာတရားဆိုတာတော့မှန်လားမှားလားပဲကျွန်တော်တို့ကဆုံးဖြတ်ပါဟုတ်တယ်နော်အဲ့အမှန်တွေကိုရဲရင်သိမြင်ပြီးတော့မှပြစ္ဆုတ်ပံတဲ့ထဲမှာဟာလားဒုက္ခလွတ်မြောက်နိုင်တဲ့အတိတရားတွေကိုဘုရားရှင်ကခေါ်ကြပြီးတော့ပြီးသွားခဲ့တာဖြစ်ပါတယ်ဟောဒါကြောင့်မလို့ဒီအရိယသစ္စာသာသနာကျွန်တော်တို့ရဲ့ဒုက္ခကိုကုံဆုံးအောင်ဟာလားဒုက္ခဇတ်ကိုရုပ်သိမ်းနိုင်တဲ့တရားတွေဟာအရိယသစ္စာတရားတွေဖြစ်ပါတယ်ပေါ့လေနော်ဒါမလို့ကြောင်းကြပြပါလားမရှိတော့ပါဘူးမဖြစ်ဘူးလို့ပြောတာမဟုတ်ဘူးနော်ကြောင်းကြမှုတွေကဖြစ်အောင်မှာတောင်းတမှုတွေလည်းဖြစ်အောင်မှာအရင်တော့ဆရာဦးလေးလာရင်ရေးတဲ့ဆောင်ထဲမှာကျွန်တော်တို့ကဖတ်တာဟလာဟိုတနေ့ကလည်းကျွန်တော်ကြီးညာတဲ့စာလေးမှာနောက်ဆုံးပိတ်ကအားတွေကျွန်တော်ဖြေခိုင်းတယ်မာကတီလာအဲ့တော့ဒါလေးကိုဖြေပြပါဆရာဆိုတော့နောက်ဆုံးနေ့ဆိုတော့ပြောပါမယ်ဉာဏ်နာများဆိုတာဉာဏ်နာမဟုတ်ဘူးပေါ့နော်ဒီသစ္စာသိတဲ့ဉာဏ်ပိုင်ဆိုင်တဲ့ပုဂ္ဂိုလ်တွေကဟလာကြောင်းပြမြင်တဲ့အသိဉာဏ်ကိုရသွားကြောင်းပြမြင်တဲ့အသိဉာဏ်ဆိုတာဘာလဲဆိုတော့အခုကျွန်တော်ပြောတယ်မနေ့ကလည်းပြောတယ်ဟလာသုံးလုံးဆရာဘုရားကြီးကသတိပ္ပံကနေအာထုပ်ပါများပြီးဖြစ်တဲ့ဉာဏ်နာပါသူကတော့ဘာပြောလဲဆိုတော့အရှင်ဘုရားဉာဏ်နာဖြစ်အောင်ဘယ်လမ်းကသွားပါလဲဆိုတော့တောင်းတမှုကြောင်းကြမှုဂျားရဲရသွားပါတယ်သူကရှောင်သွားတာကျွန်တော်တို့ကရှောင်သွားတာမဟုတ်တဲ့သွားတယ်ဘာဖြစ်လို့တဲ့သွားတာလဲဆိုတော့တောင်းတမှုကိုကျွန်တော်တို့မရှောင်ဘူးတောင်းတမှုကိုတဲ့ရင်ဆိုင်တာအဲတောင်းတမှုဒီတခြားလားအာယုံလားရှိတဲ့တရားလားမရှိတဲ့တရားလားဒါပြင်တောင်းတမှုကိုမနှောကတောင်းတတယ်လို့ပြောတယ်ဉာဏ်ကတောင်းတမှုရှိတာတွေ့ရလားမရှိတာတွေ့ရလားတောင်းတမှုရဲ့ပြောင်းပြန်ကတောင်းတမှုကင်းတာတွေ့တောင်းတမှုတွေ့ရင်တောင်းတမှုကင်းတာတွေ့ကြောင်းကြမှုတွေ့ရင်ရောကြောင်းကြမှုကင်းတာတွေ့တုံလုံးမှုတွေ့ရင်ရောတုံလုံးမှုညင်းတာတွေ့တယ်အဲ့ဒါတွေကတကယ်ဒီအရိယသစ္စာတွေကိုသိမြင်ပြီးသားပုဂ္ဂိုလ်တွေဉာဏ်နာတွေသိမြင်တယ်အသိမြင်တယ်အဲ့တော့ဘာဝမှမဖြစ်အောင်လုပ်လို့မရပါဘူးဖြစ်เสียရှိတော့ဖြစ်နေမှာမှာအဲ့ဖြစ်တာတွေရဲ့ကြောင်းပြန်ကိုကျွန်တော်တို့နားလည်ခွင့်ရသွားတယ်ဒါကြောင့်မလို့စိုးရင်တုံလန့်မှုတွေကိုကျွန်တော်တို့ရပ်ဆိုင်ပြီးတော့နေနိုင်ကြတယ်အရိယာတွေကပြီးတော့သစ္စာ၄ပါးထဲမှာအနှစ်ချုပ်မယ်ဆိုရင်ဟလာသမုဒယသစ္စာဒုက္ခသစ္စာနိရောဓသစ္စာမဂ္ဂသစ္စာဒါတော့အခုကျွန်တော်ပြောလို့ဉာဏ်မဖြစ်လည်းပဲစဉ်းစားပြီးတော့နေခဲ့ကြပါစဉ်းစားပြီးတော့ဝေဖန်စမ်းစစ်ပြီးနေခဲ့ကြပါကျုသစ္စာဓမ္မောနာမနတ္တိဆိုတာသစ္စာ၄ပါးလွတ်တဲ့တရားရှိလားရှိပါဘူးဘယ်စိတ်မဆိုသစ္စာ၄ပါးမလွတ်အာယုံမှာပေါ်တဲ့ဘယ်စေတသိက်မဆိုသစ္စာ၄ပါးမလွတ်ဘယ်ရုပ်မဆိုသစ္စာ၄ပါးမလွတ်ကျွန်တော်တို့ကနှစ်ပါးလွတ်ပြီးတော့နှစ်ပါးပြောင်းနှစ်ပါးပဲတွေ့တယ်နှစ်ပါးရှာမတွေ့ရှာမတွေ့တဲ့အတွက်အဲ့နှစ်ပါးကိုကျွန်တော်တို့ကဘာလုပ်နေလဲဆိုတော့လိုက်ရှာနေကြတယ်နိရောဓနဲ့မဂ္ဂကိုလိုက်ရှာနေကြတယ်ဘာဖြစ်လို့လဲဆိုတော့ဒုက္ခသစ္စာကိုမပိုင်းခြားနိုင်ဘူးဟုတ်တယ်နော်ကိုပိုင်းခြားလိုက်နိုင်သွားပြီလို့ပိုင်းခြားတဲ့အခါပိုင်းခြားလို့သိမြင်သွားတဲ့အခါကျတော့ဒုက္ခဖြစ်စေမှာမရှိဘူးဒုက္ခဒီတခြားလားအာယုံလားအဖြစ်တရားသာဟုတ်တယ်အရှိတရားဟုတ်လားဘာလို့မရှိတာလဲအာယုံမို့လို့အသက်ပါလားပုဂ္ဂိုလ်တော်ဟုတ်လားဘာလို့မရှိတာလဲအရေးကြီးဖြစ်နေတယ်အသက်မပါဘူးဘုရားရှင်ထားခဲ့တဲ့ဥရိတနိတ္တနာဇီဝဆိုတာအဲ့ဒါတွေကိုကျွန်တော်တို့ဝေဖန်ဆန်းစစ်မှုတွေမလုပ်ဘဲနဲ့ပုဂ္ဂိုလ်တော်မဟုတ်ဘူးပန့်နေတော့ခင်ဗျားတေးရသွားမယ်ဒါကြီးကနားလဲမှလည်းမဟုတ်အရေးလို့မသိသေးမြတ်တက္ကရာတိကမပြုတ်အသေးလို့မသိသေးမြတ်တတ်နေအောင်ပါပဲ
သတိပ္ပံလမ်းနဲ့ဗမဏေကတော့ဆရာကြီးမလာတော့ဘူးသတိပ္ပံလမ်းနဲ့မလာတော့လည်းအတင်းပြောတာပေါ့နော်လာတော့ကတော့မပြောရဘူးကိလေသာကိုအရှိထားပြီးတတ်ရင်သတိပ္ပံလမ်းကိလေသာကိုတည်တယ်လို့သိပြီးတော့တည်တဲ့အတိုင်းနေရင်ပညာလမ်းအဲ့ဒါကိုညှိရင်ဘယ်လိုညှိမလို့ကိလေသာညှိလို့ရလားအရာဘူးလေကိလေသာရှိရင်ဘာရှိတော့အဝိဇ္ဇာရှိတယ်အဝိဇ္ဇာရှိရင်မိစ္ဆတမိရောလောင်းနေတန်တရားရောအဲ့လမ်းသွားခြင်းလည်းသွားလို့ရတယ်။ဘာဖြည်းဖြည်းချင်းသွားတာ။သူမလာလို့ပြောတာတော့လာကျွန်တော်မပြောရဘူး။ဟုတ်တယ်မလား။ကိလေသာအစင်သေးတယ်ဆိုတော့ကိလေသာပုဂ္ဂိုလ်တော်ဟုတ်လား။ကဲအပေကနောက်မှရမှလားအခုရသွားတယ်။အဲ့ကိလေသာပုဂ္ဂိုလ်တော်မဟုတ်တာခဏမဟုတ်တာလားအစင်ဟုတ်တာ။ဒါဖြင့်အပေတန်တရားကအာထုပိရတာလားသိပြီးရတာလား။သိပြီးရတာပါ။အဲ့ဒီကသိယုံနဲ့ရတယ်ဆိုမယုံနဲ့လို့ပြောတယ်။လောကီမက်ကတော့အာထုမှရမှာ။လောကုတ္တမက်ကတော့သိရင်ရတယ်။ပုဂ္ဂိုလ်တော်အစဉ်မဟုတ်လို့သိတာလောကုတ္တရာမဲ့သောတာပတ္တိမဲ့ဟုတ်တယ်မလားအကျဉ်းကြီးလားတစ်ချိန်တည်းချိန်နဲ့ပါဘယ်သူပြောတာလဲဘုရားပါယုံလားယုံပါတယ်မယုံရင်ရှိထားပြီးအားထုတ်ပါကြိုက်တဲ့လမ်းသွားကြပါဥပမောင်ကလမ်းညွှန်ပြတာပဲရှိတယ်ခုံးဆွဲပြီးတော့ဒီလမ်းအလျှောက်လို့ပြောလို့မရဘူးရှင်းပြပြီးတော့ကြိုက်တဲ့လမ်းကသွားပါလို့ပဲပြောလို့ရတယ်ဟုတ်တယ်နော်ကိလေသာအရှိထားပြီးတတ်တဲ့လမ်းကလည်းသွားလို့ရပါတယ်အဲ့ဒါအရှိထားပြီးတတ်မှရောက်မယ်လို့ထင်ရင်အရှိထားပြီးတတ်တဲ့လမ်းကသွားပါသို့သောအရှိထားရင်အဝိဇ္ဇာရှိတယ်ဒုက္ခရှိတယ်သံဃာလည်းမယ်အပေမလို့ဘူးကြိုက်လားကြိုက်ပါဗျာအားကြိုက်လို့ပဲသူကသွားမယ်အဲ့သဘာဝတွေပြောပြတယ်နော်အဲ့လမ်းကလည်းမရောက်ဘူးလို့တော့မဟုတ်ဘူးအာထုတ်ပွားများလို့တကယ်လွယ်ကောင်းကောင်းနဲ့ဝိရိယရှိရှိလုပ်မယ်ဆိုရင်လည်းအဲ့လမ်းတွေရနိုင်ပါတယ်ဒါပဲသို့တော်သူ့ရဲ့အာနိချက်ကအဲ့လိုရှိတယ်ကျွန်တော်ဒီဘက်မှာကျတော့ဟလာစီးပွားရေးဒါတော့မှမနေကြိုးစားပြီးလာကြတာဟလာကိုယ်စားဝတ်နေတွေလုပ်ရတယ်ဟလာတာယသမီးတွေရှိတယ်ပညာရေးတွေရှိတယ်ဒီသစ္စာတရားကိုလာနာတယ်ဆိုတော့တော်တော်ကြိုးစားလာနာတာဟုတ်တယ်မလားနော်ဒီတန်တရားရပ်ဖို့အတွက်ကိုကြိုးစားလာခဲ့ရတာအခုကိလေသာတွေကအခုကိလေသာတွေကတခြားလားအာယုန်နေလားပုဂ္ဂိုလ်တော်ကခဏမဟုတ်တာလားအစဉ်မဟုတ်တာလားအပေကအပြင်ထွက်မှလွတ်မှလားအခုလွတ်တာလားခဏလွတ်တာလားထာဝရလွတ်တာလားထိုင်ပြီးလွတ်တာလားထိုင်အောင်မလွတ်ဘူးလားလွတ်ပါဘူးအဲ့ဒါပိုအစဉ်မပြေဘူးလားဟုတ်တယ်မလားဘုရားရှိရဲ့သာသနာကဖုံးအုပ်ထားတဲ့အရာတွေကိုဖွင့်ပြတာအဝိဇ္ဇာဆိုတာကျွန်တော်တို့တစ်သက်လုံးအမောင်ဖုံးလာအဲ့ဒီအဝိဇ္ဇာရဲ့လက်အောက်မှာပဲကျွန်တော်တို့ဘဝတွေရှင်သန်ခဲ့ကြတယ်အဲ့ဒီအမောင်ကိုကျွန်တော်တို့ကအလင်းရောက်ဖွင့်ပေးလိုက်တာခင်ဗျားတို့ဖြစ်နေတဲ့ဒုက္ခတွေကအဲ့ဒီပုဂ္ဂိုလ်တ attva မဟုတ်အောင်အားထုတ်မယ်ဆိုတဲ့ခါကျတော့ပုဂ္ဂိုလ်တ attva လို့ထင်နေတဲ့အမောင်ကြီးဟာခင်ဗျားဖြစ်ပြမဆုံးမရှင်းမပြောက်ဘူးဟုတ်တယ်မလားအခုကျတော့ပုဂ္ဂိုလ်တ attva အစဉ်မဟုတ်ပါလို့သိတဲ့အခါကျတော့အဲ့ဒီအမောင်ကြီးရှိသေးလားရှိပါဘူးတပည့်ဆက်ကြရွရင်တော့ဒါသဘောကြတာဟလာအဝိဇ္ဇာမောင်ကြီးဖြစ်စည်းထွန်းပြောင်းအလင်းရောင်သည်ညာဏဥဒ္ဒဘာရီထေရှားဖြစ်ပေါ်၏လာ၏အမလိနောက်တောင်တော့ကောင်းတာသိလာမျိုးဘာသိအဲကျတို့ဗမာလူမျိုးများရဲ့ပြဿနာဟုတ်တယ်ဘုရားသိအောင်ပြောတာခင်ဗျားတို့အပေါင်တွေကလွတ်အောင်ပြောတာကိုယ်ပိုင်ဉာဏ်တွေကိုအသုံးချဖို့ပြောတာသူတို့ဘာအားကိုးပြောတာပါဟုတ်တယ်မလားအခုကျတော့ကြောက်နေရတာကျွန်တော်လည်းကြောက်နေဟောနေတာပါပဲဟောတဲ့လူလည်းမကြောက်ဘူးမထင်နဲ့ဟုတ်လားအဲကောင်လေးမဟောနဲ့ဆိုဟုတ်ကဲ့ပါခင်ဗျာအခုတော့နည်းနည်းချီနေကောင်းနေပြီဒါပေမဲ့ဗာလဲဆိုတော့သစ္စာတရားဆိုတော့ဘယ်တော့မှဘုံကွယ်လို့မရဘူးအာယုံမှာရှိတဲ့အမှန်တရားတွေကိုသိမြင်ပြီးတော့ခင်ဗျားတို့ရဲ့ဟလာအပေတန်တဲ့လွတ်ဖို့ဆိုတာကျွတ်တို့တွေကဗမာလူမျိုးတွေရဲ့အကြီးကျယ်ဆုံးသောအိမ်မက်ရဖို့လွယ်လားလွယ်ပါဘူးမလွယ်ဘူးအခုညင်းလို့ရလားမရပါဘူးအိမ်ကြမှာညင်းကျွန်တော်လည်းမရှိတော့ဘူးဟုတ်တယ်မလားနော်အဲ့တော့အဲ့ဒါတွေကလွယ်ကူစွာသိမြင်ပြီးတော့လွတ်မြောက်ခွင့်ရတာဒီနေ့သစ္စာသာသနာပါအားလုံးဟလာဒါကိုနားလည်ပြီးတော့ဟလာတကယ်တမ်းရကြမယ်ဆိုရင်တော့အမြဲတမ်းမင်္ဂလာရှိတဲ့အချိန်ခါဖြစ်ပါတယ်ဒါမှမဟုတ်ဒုက္ခတွေရှိတယ်ကိလေသာတွေရှိတယ်ဆိုရင်ဟလာအဲ့ဒီပုဂ္ဂိုလ်မှာအဝိဇ္ဇာအမှောင်ရှိလားမရှိလားရှိနေတယ်အဲ့အဝိဇ္ဇာအမှောင်တွေကသွားမယ်ဆိုရင်အလင်းကိုပဲရှင်ရောက်မရောက်နိုင်ဘူးအချိန်ကြီးအများကြီးကြာလိမ့်မယ်သဘောတရားနော်ဒါကြောင့်မလို့ဟလာတ
ဓမ္မစကြာရွတ်တဲ့အတိုင်းပဲလိုက်ပြီးတော့ကိုညာပြောင်းယူသားပါအဝိဇ္ဇာမောင်ကြီးပြည့်စည်ထွန်းပြောင်းအလင်းရောင်သည်ဥဒ္ဒပါတိထင်ရှားဖြစ်ပေါ်လာ၏ကျက်စစ်ပြီးလာရင်လင်းတယ်မလာရင်မှောင်သွားတာဟောကအဝိဇ္ဇာအမောင်ကပျောက်သွားပြီဆိုတော့ဘယ်တော့မှပြန်မလာတော့ဝိဇ္ဇာဉာဏ်ကလင်းသွားပြီဆိုလည်းဘယ်တော့မှပြန်မမိန်တော့ဒုက္ခကုန်သွားပြီဆိုဘယ်တော့မှပြန်မလာတော့ဘူးကိုယ်ကလုံနေသေးရဲ့ဆိုတော့အများအားတွေ့နေရမှာပဲကိလေသာတတ်နေသေးရင် तू ကအများအားရှင်းနေမှာဟုတ်တယ်မလားအဲ့တော့ဘယ်လမ်းကြိုက်တော့ကိလေသာရှိထားပြီးတတ်တဲ့လမ်းလဲရောက်နိုင်ပါတယ်သို့တော်လည်းပဲကိလေသာရှိတယ်ဆိုရင်အဝိဇ္ဇာရှိတယ်ဒါလို့သတိပ္ပံလမ်းကကိလေသာတွေအရှိထားပြီးတော့တတ်တဲ့လမ်းဖြစ်ပါတယ်သောတာပန်ကလည်းကိလေသာအရှိထားတာသရဂံရောအနာဂံရောအနာဂံနဲ့ယန္တာဖြစ်အောင်အရှိထားပြီးသွားတဲ့လမ်းဖြစ်ပါတယ်အရှိထားပြီးသွားရင်တော့အဝိဇ္ဇာလည်းရှိမယ်ဒုက္ခလည်းရှိမယ်တန်တရားဆက်လည်းလဲမယ်ဟလားဥနာတိရှားပြီးမှရောက်မယ်လမ်းဖြစ်ပါတယ်ခရီးဝေးပါတယ်အခုကျွန်တော်တို့ဟလားအခုသစ္စာတရားတွေနားထောင်ပြီးတော့အခုနားထောင်ရတဲ့အခွင့်ခိုက်တတ်မှာပဲအပေတန်တရားရက်တယ်ဟလားဒီသုံးသဘုံတန်တရားရက်ခွင့်ရတယ်ဆိုတာနည်းတဲ့အခွင့်အရေးမဟုတ်ပါဘူးပေါ့လေနော်ဒါအမတန်မှထူးခြားတဲ့ဖြစ်စဉ်ပါပဲဘယ်လိုကျွန်တော်တို့တန်တရားရပ်ဖို့ခက်ခဲရတာလဲရဟန္တာဖြစ်မှရမယ်ဆိုတာမှန်တာပဲဒါလေဒါပေမဲ့ကျွန်တော်ရဟန္တာဖြစ်အောင်အထောက်ပါဆိုဘယ်ချိန်ဖြစ်မှာကျွန်တော်လူသားရည်နဲ့ဖြစ်ဖို့လွယ်ပါမလားလွယ်ဘူးလေသဘောတွေကဟလာကျွန်တော်တို့ဥစ္စာတွေစွန့်သားသမီးတွေစွန့်စီးပွားတွေစွန့်ပြီးတော့တော်တဲ့တောင်ထဲမှာအထုတ်တဲ့ပုဂ္ဂိုလ်တောင်မှအထုတ်တဲ့ပုဂ္ဂိုလ်တိုင်းကဖြစ်ဖို့ခဲရင်တဲ့ကိစ္စပဲကျွန်တော်တို့ကတော့အခုတန်တရားဆိုတာဘာကိုပြောတာလဲဥပနိခန္ဓာပြောတာအာယုံမှာယုံနာနေရှိတယ်ဆိုရင်ဥပနိခန္ဓာရှိတယ်ဆိုရင်ဒုက္ခတွေရှိပြီအဝိဇ္ဇာရောရှိပြီအဲ့တော့အာယုံမှာယုံနာတွေရှိတယ်ကိလေသာတွေရှိတယ်ဆိုရင်မိစ္ဆာတိပိတွေရှိမယ်ဒုက္ခတွေရှိမယ်အဝိဇ္ဇာလည်းရှိမယ်တန်တရားဆက်လဲမယ်ဘောတွေကနော်အခုကျတော့အာယုံမှာကိလေသာတွေကခဏသေးလားအစဉ်သေးလားယုံနာတွေကခဏမရှိရတရားလားအစဉ်မရှိရတရားလားမဖြစ်အောင်လုပ်လို့ရလားဖြစ်တာတွေကတခြားလားအရေးတွေလားပုဂ္ဂိုလ်တော်ဟုတ်သလားအရှင်လားအသေးသေးလားအဝိဇ္ဇာရှိသေးလားရှိပါဘူးတန်တရားဘယ်လိုလဲမှာတိုက်တယ်လို့ပြောကြည့်လေဟုတ်မလားဒါလို့ဥပနိခန္ဓာတွေအခုလည်းဒီယုံနာနေအစဉ်မရှိပါဘူးလောကသုံးရဆိုတခြားဝါဒလားဗုဒ္ဓဝါဒလားဗုဒ္ဓဝါဒအဲဥပနိခန္ဓာတွေကအရေးတွေဖြစ်တဲ့အတွက်ပုဂ္ဂိုလ်တော်မဟုတ်ပါဘူးဖြစ်တော့ဖြစ်ပါတယ်အစဉ်မရှိကြဘူးလို့သိမယ်ဆိုလို့ရှိရင်ဒုက္ခခဏကုန်တာလားအပိဒံကုန်တာလားဒုက္ခကိုဝိဇ္ဇာခဏချုပ်တယ်လားအပိဒံချုပ်တယ်လားအပိဒံချုပ်တာအဲ့ဒါဆိုတန်မြာဆက်ကနောင်မရမှာလားအခုရတာလားခဏရတာလားထာဝရရတာလားထာဝရရတာပါဒါမှမဟုတ်တန်မြာဆက်ကိုရတ္တစီ၍ဓမ္မဆက်ကိုလက်ပတ်စေသောကြောင့်ဓမ္မဆက်ကဝတ္တနာတုတ်တံဖြစ်ပါတယ်တန်မြာအိမ်ပြန်မရမှာလားအခုရတာလားရပါတယ်ထိုင်နေတော့ရတာလားထသွားရင်လဲလားလဲပါဘူးမလဲပါဘူးကျွန်တော်စကိုင်းကဆရာမကြီးတော့သက်စစ်ဆိုတာတမိုင်းကတိကပါပဲကျွန်တော်ပုံဆက်ပြီးတော့မေးတယ်ဘုဒ္ဓတာပေါ့နော်ပြောကြမရှိအတင်းပြောရင်းနဲ့ပဲတရားဝဲပြီးရတယ်သူပုံဆက်ပြီးတော့ဗာလာမေးလဲလို့မေးတော့လဲတော်ရအောင်မလုပ်နဲ့ကွာတဲ့ရက်တော်လဲအောင်မလုပ်နဲ့ဆိုတော့အရိယာတွေကအဲ့လိုပြောတယ်အဲ့လိုပြောတဲ့အခါကျတော့ဆရာတဲ့ရက်တော်လဲအောင်မလုပ်နဲ့ဆိုတော့ထားပါတော့တန်တယ်ရက်သွားလဲတော်ရအောင်မလုပ်နဲ့ဆိုတော့ဘယ်လိုလုပ်ရမှာတော့လဲဘာလို့မလုပ်ရတာတော့လဲကဲခင်ဗျားတို့လဲလိုက်ရနေတယ်လဲတယ်ကြောင်ကတချို့ကလဲနေတယ်အားဆက်လဲတာမဆက်လဲတာဟိုဘက်ကတန်တရားဆက်လဲတာပြလိမ့်မယ်အဝိဇ္ဇာမရှိတော့ရင်ဝိဇ္ဇာလာတယ်အဝိဇ္ဇာမရှိတော့ရင်တန်တရားဆက်ကခဏရလာပြီးတိုင်ရလားပြီးတိုင်ရတယ်အရင်တော့ဘာကြောင့်မရတာလဲတန်တရားမှမသိဘူးတန်တရားမသိပဲတန်တရားရရှင်လို့မရဘူးဟုတ်တယ်မလားတန်တရားဆိုအခုတခြားပြောလားအာယုဥပနိခန္ဓာပြောလားယုံနာနေအရှိထားရင်တန်တရားရမှလားလဲမှလားကိလေသာတွေအစဉ်ရှိတယ်ဆိုရင်ရမှလားလဲမှလားအခုကျတော့ကိလေသာတွေခဏသေးလားအစဉ်သေးလားအစဉ်သေးတယ်အဲ့လောကဆိုရဥပနိခန္ဓာကြီးခဏသုံးညာလားအစဉ်သုံးညာလားဒါဖြစ်လို့ရှိရင်တန်တရားလဲလားရလားခဏရတာလားအစဉ်ရတာလားအစဉ်ရတာပါအဲ့သစ္စာတရားကိုဘယ်အချိန်ပဲနားထောင်ဟုတ်လားပရိဝေဒဉာဏ်ဆိုတာခုနပြောတဲ့ဟုတ်လားဒုက္ခသစ္စာကိုပိုင်းခြားနိုင်ရင်ပရိဝေဒဉာဏ်မှာဒုက္ခသစ္စာကိုပယ်နိုင်ရော
ပြိဝိရဉာဏ်ပါနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ရောပြိဝိရဉာဏ်ပါမဂ္ဂင်7ပါးပြည့်ရင်ရောပြိဝိရဉာဏ်ပါဘာမလို့သူရသစ္စာကိုပယ်နိုင်မယ်ဆိုတော့ကိလေသာခဏသေးတာလားအစဉ်သေးတာလားအဲ့ဒါသူရသစ္စာကိုမပယ်နိုင်ဘူးလားပယ်နိုင်လားနိဗ္ဗာန်ဉာဏ်လားပြိဝိရဉာဏ်လားဒုက္ခသစ္စာကိုအနတ္တလက္ခဏာ၅ချက်သိရင်ဥပါဒခန္ဓာဒီတရားလားဒုက္ခသစ္စာလားပိုင်းခြားနိုင်လားမပိုင်းခြားနိုင်ဘူးလားပိုင်းခြားနိုင်ရင်တရားဉာဏ်လားပြိဝိရဉာဏ်လားပြိဝိရဉာဏ်ပါကိလေသာအစဉ်သေးတယ်ဆိုတာဘာသစ္စာလဲယောရသစ္စာတရားလားနိဗ္ဗာန်ကိုမျက်မှောက်ပြုရလားမျက်မှောက်ပြုနိုင်ရင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ရင်နိဗ္ဗာန်ဉာဏ်လားပြိဝိရဉာဏ်လားပြိဝိရဉာဏ်အခုနပြောတဲ့မျက်စိ6ချက်ကိုသိတဲ့အသည့်တွေဟာဟုတ်လားဒုက္ခဝေဒနာဧကဝန္တောဒုက္ခဝေဒနာဒုတိယတော့ဥပေက္ခမျက်စိဝေဒနာ၃ပါးလုံးဟာအာယုံမှာအစဉ်မရှိလို့သိရင်သိတဲ့အသည့်ဒီဘက်က5ပါးလား10ပါးလား10ပါးနိဗ္ဗာန်ဉာဏ်လားပြိဝိရဉာဏ်လားအထုပ်ပြီးသိရလားပြောပြလို့နားလည်ပြီးသိရလားပြောပြဖို့နားလည်ပြီးသိရင်သစ္စာဉာဏ်ဆိုတာဘုရားရှင်ရဲ့ဓမ္မစကြာမှာဟောကြားခဲ့တဲ့သစ္စာသာသနာဖြစ်ပါတယ်သစ္စာသိတဲ့အချိန်မှာပဲအပေတန်တရားခဏရလာပြီးတိုင်ရလားပြီးတိုင်ရပါတယ်သုံးသရဘုံတန်တရားအောင်မရဘူးလားသုံးသရဘုံတန်တရားရတော့မြင်ပါတယ်ဆိုတာတခြားလားအလောကောဥဒ္ဒပါလိလားဘုရားဟန်ဆောင်ပြောခဲ့တာလားဟုတ်ပါဘူးကိုယ်ပိုင်ဉာဏ်နဲ့နားထောင်တဲ့ဓမ္မစကြာကိုနားထောင်တဲ့ပုဂ္ဂိုလ်တွေကိုယ်ပိုင်ဉာဏ်ဖြစ်ထွန်းပြီးတော့သိချအောင်ပြောခဲ့တာကိုရှိမှရှိတဲ့အဝိဇ္ဇာဒီခဏချုပ်လားအပြီးတိုင်ချုပ်သွားလားဝိဇ္ဇာဥဒ္ဒပါတိဘယ်ချိန်ပြတ်မှောင်လဲမှောင်လို့ပါဘူးအိမ်ရောက်မမောင်လား6နိုင်ပြီအဲ့ဒီအမောင်ကဘယ်တော့မှပြန်မမောင်တော့ဘူးတတ္တဝအားလုံးရဲ့ဆင်းရဲရလွတ်မြောက်စေဖို့အတွက်ရဲရင်စွာထားခဲ့တဲ့အရိယသစ္စာသာသနာဟုတ်လားကျမတို့ကတော့မကြိုက်ပါဘူးဒုက္ခကိုဟုတ်လားကျွန်တော်ပြောတယ်ဒီပညာလမ်းကသွားတာမကြိုက်ဘူးတဲ့ဟုတ်လားသတိပ္ပံလမ်းကသွားတာပဲကြိုက်တယ်ဆိုတော့သတိပ္ပံလမ်းကသွားရင်ဒုက္ခအရှိထားမှာဒုက္ခအရှိထားရင်ဒုက္ခချက်ချင်းကုန်မှာလားနေနေကုန်မှာလားနေနေကုန်ဒီဘက်ကသွားရင်တော့ဒုက္ခချက်ချင်းကုန်ဒါဖြင့်ဒုက္ခနေနေကုန်တဲ့လမ်းနဲ့ချက်ချင်းကုန်တဲ့လမ်းပဲကြိုက်တယ်ချက်ချင်းကုန်နေနေကုန်တာမကောင်းဘူးအဲ့ဒါကြောင့်မလို့သစ္စာကိုရဲရင်သိဖို့တော့လိုပါတယ်သစ္စာကိုနားထောင်ဖို့လိုပါတယ်အဲဒီရဲ့သစ္စာတွေကိုဟလာခိုင်ခန့်စွာသိမြင်ပြီးတော့မှဒုက္ခချုပ်ငြင်းခွင့်ကိုရပြီးတော့ဟလာအပယ်လည်းရခွင့်ရမယ်တဏ္ဍာလည်းရခွင့်ရမယ်ဒုက္ခလည်းကုန်ဆုံးခွင့်ရမယ်အကိလေသာမိတွေလည်းငြိမ်းခွင့်ရမယ်အကိလေသာမိတွေငြိမ်းတာဒုက္ခတွေကုန်နေတာတဏ္ဍာအစဉ်ရတာကိုသိတာတခြားလားအာလောကောဥဒ္ဒပါတိလားဘသူဟောခဲ့တာလဲဥပမာဟောကြတာမလုံးနဲ့ဘုရားဟောတာပြန်ပြောတာနော်အဲ့ဒါရတဘာသူမြင်ရမှာလားကိုယ်ပိုင်ဉာဏ်နဲ့မြင်ရမှာလားကိုယ်ပိုင်ဉာဏ်နဲ့မြင်ရမှာပါအောင်ဇကောဥဒ္ဒပါတိဉာဏံဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိဘုရားရှင်တိုင်းသိမြင်ပြီးတော့တတ္တဝအလုံးကျွတ်တန်းဝင်ဖို့ပြန်ဟောကြားခဲ့တဲ့ထာဝရမပြောင်းမပြတ်မှန်ကန်စွာတည်ရှိနေတဲ့သစ္စာတရားဖြစ်ပါတယ်သစ္စာလေးပါးကိုမသိသမျှဒုက္ခကုန်ခြင်းအိမ်မက်ပဲဖြစ်မယ်သစ္စာတရားကိုသိမြင်ခွင့်ရပြီးတော့ရဲရင်တဲ့ပုဂ္ဂိုလ်တွေဘဝကိုရောက်ပြီဆိုရင်တော့အဲ့ဉာဏ်၅ပါးနောင်မမဟုတ်ပါဘူးတရားဟောကြားစဉ်ဟောကြားစဲမှာပဲသိမြင်ပြီးတော့မှကျွတ်တောင်းဝင်ရသွားကြတဲ့သာသနာဖြစ်ပါတယ်အဲ့ဒါဓမ္မစကြာသာသနာဖြစ်ပါတယ်မေးခြင်းနဲ့သာသနာရှိရင်လည်းမေးပါရပါတယ်ဘယ်လိုမေးခြင်းပါလဲပြေးမယ်ဆိုရင်မိုက်ပြေးပါမယ်ဤတို့ပြေးပါလားကိုလေကိုမေးလိုက်တဲ့အတွက်ဟလာကိုကသိချင်လို့မေးရပါပြဿနာကမရှိဘူးနော်မေးလိုက်တဲ့အတွက်အားလုံးနဲ့နားတော့ဟုတ်တော့ဒါမိုက်ကိုကပ်ပြတခြားမဟုတ်ပါဘူးဆရာကျိုးမဲ့ကျိုးခုကြလို့ရှိမျိုးသားတွေဆိုလို့ရှိရင်ယဟန်ပြုပါတယ်သိပါဆရာဟုတ်ပါပြီအမျိုးသမီးဆိုရင်မလုပ်ရဘူးလို့သိချင်အမျိုးသမီးဆိုတာနိဗ္ဗာန်ဝင်အောင်ပဲပေါ့ရအဲ့ဒါတော့ဟာကျွန်တော်တို့ကလည်းကိုယ်တိုင်ရဟန္တာမဖြစ်သေးတော့သေချာပေါက်တော့မပြောနိုင်ဘူးဒါပေမဲ့စောက်ထဲမှာပါလာရတော့ပြောမယ်ဟလာမိလိန်တာနဲ့ရှင်နာကတိန်မှာပါပါတယ်ဟလာနော်ဒီအခုအကျိုးမဲ့ဖို့တွေကိုဒီအပမဒိဋ္ဌတမ္ပဒိဋ္ဌနေလို့အကျိုးမဲ့ဖို့တွေကျသွားမယ်ဆိုရင်ဟလာရဟန္တာဖြစ်ဖို့ရောက်ပါတယ်
အဲ့လိုယန္တာဖြစ်ကိုရောက်တဲ့အခါမှာလူခန္ဓာအိမ်နဲ့ဒီရတ်ဘက်အကျိုးရတ်ဘက်ရတ်ကိုယူမထမ်းနိုင်ဘူးပြောပါတယ်ဒါကြောင့်မလို့သူကပါလေ129သောသိက္ခာပုဒ်ပေါ့နော်ပြင်းပြတ်တဲ့သီလကံကိုဆောင်ရပါတယ်အဲ့လိုဆောင်ပြီးတော့အဲ့ဝိနည်းကံပြည့်စုံတဲ့သင်္ကန်းဝတ်တဲ့အချိန်မှာပဲဟလာဒီတက်တန်းစီနေနိုင်တယ်လို့စောက်ထဲမှာတော့ပါပါတယ်အဲ့ဒါတော့တေချာသိကျင်တော့ကိုယ်တိုင်ယန္တာပြောင်းလုပ်ကြည့်မှသိတယ်နောက်တစ်ခုကလည်းဘေကုဏီသာသနာမရှိတော့ပါဘူးပြောတယ်အဲ့ဒါလည်းကျွန်တော်တို့တေချာမသိဘူးဟလာအခုသတိလင်္ကာတို့ဘာလို့မှကြတော့ဘေကုဏီသာသနာရှိတယ်ဆိုပြီးတော့ကမ်းဆောင်နေကြတယ်ဟုတ်တယ်မလားဒါပေမဲ့ဟလာဒီဘုရားရှင်ရဲ့သာသနာသည်ဟလာဒီဘေကုဏီမတွေကိုရဟန်းဝတ်ပေးလိုက်တဲ့အတွက်လူသမီးတွေကိုရဟန်းဝတ်ပေးလိုက်တဲ့အတွက်ဒီသာသနာနှစ်900လောက်ဆုတ်သွားတယ်လို့ပြောတယ်ဒါဘေကုဏီသာသနာနှစ်900လောက်အတွင်းမှာအကုန်ဆုံးသွားပြီလို့ရေဝေရပေါ့နော်အဲ့ဒါတွေကျွန်တော်သိသိချာမသိပါဘူးဒါပေမဲ့အခုကျွန်တော်တို့သာသနာမှာကအဓိကတော့ဒီအကျိုးမဲ့ဖို့တွေကြပြီးတော့သောတပန်သရဂံနိုင်ငံယန္တာဖြစ်ဖို့တွေအဓိကဟောကြားတာမဟုတ်ဘူးကျွန်တော်တို့ကအဓိကအခုဒီဘက်မှာဖြစ်နေတာကသတိပ္ပံလမ်းကသွားရင်တော့သောတပန်ဖြစ်မှာအဲ့ဒါသောတပန်ဖြစ်မှာအပဲလွတ်မှာလေဟုတ်တယ်မလားကျွန်တော်တို့ကဒေတိနိစ္စကိစ္စပြောရင်ပဲလွတ်အဲ့တော့ကျွန်တော်တခုပြောမယ်ဥပမာဒါကျွန်တော်ဟိုရန်ကုန်မှာတော့ခဏခဏရှင်းပြဟွာပေါ့ကျွန်တော်တို့ဒီမှာဆိုအကုန်လုံးဟလာအနည်းဆုံး၄၅၈တန်း10တန်းတော့ပညာသင်ကြားမဲ့လူတွေရှိပါပဲဟလာကျွန်တော်တို့ငယ်တုန်းကသင်ရတယ်ဟလာဒီ Thomas Edison ဆိုတာကျွန်တော်တို့အခုထွန်းတဲ့လျှက်စစ်မီးကိုတီထွင်ခဲ့တဲ့ပုဂ္ဂိုလ်အားလုံးကြားဘူးလေဟုတ်တယ်မလားနော်ကြားဘူးလေအဲ့တော့အဲ့လျှက်စစ်မီးကိုတီထွင်တဲ့အခါကျတော့သူအချိန်2000ကျော်လောက် test လုပ်တယ်အဲ့အချိန်ကဘာတွေပေါ်နေလဲဆိုတော့ရေနွေးမှုရဲ့ရေနွေးမှုနဲ့လဲတဲ့ဟလာဂျိမ်းဝါရဲ့ရေနွေးတဲ့အင်ဂျင်ပေါ်နေဒိုင်နမိုတွေပေါ်နေဒိုင်နမိုတွေပေါ်နေတော့ဒီလျှက်စစ်မီးကိုတိုးလိုက်လို့ရှိရင်နှစ်ခုတိုးလိုက်ပါဖြစ်သွားတယ်မီးလောင်သွားတယ်ဒီဒိုင်နမိုတွေလည်းပေါ်နေပြီဟာလာဒီရေနွေးခွေအင်ဂျင်လည်းပေါ်နေပြီဒါပေမဲ့မီးသီးမဖြစ်သေးဘူးသူမီးသီးဖြစ်အောင်လုပ်ဖို့အတွက်သူဒီစမ်းသပ်ခန်းထဲမှာအကျိန်2000လောက်သူစမ်းသပ်အားတွေပါလဲဆိုတော့ရာဘာဂျူးတွေပါတယ်ဒိုင်နမိုထွက်တဲ့ဝါဂျူးနှစ်ခုရာဘာဂျူးနဲ့တို့ကြည့်တယ်မရဘူးဥဒ္ဒဂျူးနဲ့တို့ကြည့်တယ်မရဘူးအဲ့ဟလာဝါဂျူးနှစ်ခုတို့လိုက်ပြန်တော့မီးလောင်လည်းမဖြစ်ဘူးအဲ့တော့စဉ်းစားတယ်တညမှာစဉ်းစားတယ်ဘာစဉ်းစားလဲဆိုတော့မိသေးဖုတ်တာကိုစဉ်းစားတယ်မိသေးဖုတ်တာစဉ်းစားပြီးတော့မိသေးဖုတ်တယ်ဆိုတာကျွန်တော်တို့ထင်းတွေကိုပုံပြီးမီးရှို့လိုက်ပြီးတော့အပွားနေပါလေအုပ်လိုက်တော့အထဲမှာအောက်ဆီဂျင်ပြတ်သွားတဲ့အခါမှာထင်းတွေကပြပြအောင်မလောင်ဘူးအဲ့ထင်းတွေကမိသေးဖြစ်ကျွန်တော်တို့စိုက်လို့ရတယ်မိသေးလားအဲ့တော့အဲ့ဒါကိုသွားစဉ်းစားပြီးတဲ့အခါကျတော့သူ့အမေကိုပြောတယ်အမေကိုလို့ပြောတယ်အမေထားပါအောင်ညတကောင်ရံတော်ကြီးမှသူစဉ်းစားမိအဲ့ဒါဘာတော့ဆိုတော့အမေရဲ့သားမီးကြီးဖြစ်ပြီဒီတော့ကလည်းဟာငါနဲ့အတူငါသားလည်းငါ့ကိုကြွားမနေပါနဲ့ဘယ်မှာတော့နေမီးကြီးတယ်ပြကြရှိလားမရှိဘူးဒါပေမဲ့သူ့ရဲ့အတွေးဟာတေချာပေါင်းမီးကြီးဖြစ်ပြီလို့သူသိဟုတ်တယ်နော်ဘာဖြစ်လို့လဲဆိုတော့ဝါကျိုးနှချောင်းကိုကျွန်တော်တို့ပထမဆုံးမီးကြီးဟာကဘာပေါ်မှာပထမဆုံးစလင်းတဲ့မီးကြီးဟာဖန်ပလင်းကြီးအဲ့ဖန်ပလင်းထဲကိုဝါကျိုးနှချောင်းထည့်လိုက်တယ်ပူးလိုက်တယ်အဲ့ထဲကအောက်ဆီဂျင်ကိုထုတ်လိုက်တယ်ချိတ်ပိတ်လိုက်တယ်ချိတ်ပိတ်ပြီးတော့မှအဲ့ဒိုင်နမိုလှည့်လိုက်တဲ့အခါမှာအရင်တော့ကလို့မီးမလောင်တော့ဘာအောက်ဆီဂျင်မှမရှိတာဘူးအောက်ဆီဂျင်မရှိတော့အဲ့ထက်မှာပထမဆုံးမီးကြီးကဖန်ပလင်းကြီးဖြစ်ပါတယ်ကဘာပေါ်မှာ8နာရီကြာလင်းသွားတယ်ပထမဆုံးမီးကြီးဒါဖြစ်ရင်ကျွန်တော်ပြောချင်တာကအဲ့မီးကြီးကတန်ဖိုးလားမီးကြီးဖြစ်စေနိုင်တဲ့အတွေးကတန်ဖိုးလားမီးကြီးဖြစ်စေနိုင်တဲ့အတွေးကတန်ဖိုးပါအခုကကျွန်တော်တို့ကမီးကြီးပဲလိုက်ရှာနေကြတာဟုတ်တယ်မလားတော့ဘုရားရှင်ကပြောတာအတွေးဒသနာဥပါဒံချုပ်တဲ့အတိဒသနာသည်ဘုရားဖြစ်စေတဲ့အတိယန္နာဖြစ်စေတဲ့အတိသောတပန်သရဂံနိုင်ငံဖြစ်စေတဲ့အတိဟာဥပါဒံမချုပ်ဘဲနဲ့မရောက်ဘူးတော့ဥပါဒံချုပ်တဲ့နိဗ္ဗာန်အကျိုးငါသာလင်ငါနဲ့တကွာဒီသူမဆိုငါဓမ္မအဓိကမြင်ကျင့်ကြပါမယ်ကျွန်တော်တို့ကမဟုတ်ဘူးပြီးမြင်ရမှကျွန်တော်တို့ကတန်ဖိုးရှိတယ်တကယ်တမ်းကျတော့ဥပါဒံချုပ်တယ်လို့သိရင်ဥပါဒနာခန္ဓာခဏမရှိတာသိရလားအစဉ်မရှိတာသိရလားအဲ့လူဟာဥပါဒနာခန္ဓာအစဉ်မရှိလို့သိရလူဟာဥပါဒနာခန္ဓာမသိဘူးလားသိတယ်သိရင်အပယ်မလုပ်ဘူးလားလွတ်ပြီအစဉ်မရှိဘူးဆိုတော့တခြားလားနောက်ဆုံးသာဒီလားတခြားလားကျွတ်တန်းဝင်တာလားသိရင်အကုန်လုံးနိဗ္ဗာန်ဝင်မဲ့လူတွေရှိတယ်ဥပါဒနာခန္ဓာသုံးညမြင်တဲ့ပုဂ္ဂိုလ်တိုင်းဒါကြောင့်မလို့ဟလာဥပါဒံမဆွဲတဲ့နိဗ္ဗာန်အကျိုးကတနည်းပြောရတော့ဥပနက္ခဏာအစဉ်သုံးညမြင်တဲ့အကျိုးငါသာလေင
ငါနဲ့တကွာဤသူမဆိုအတ္တမှာနိခံပြီးကျင့်ကြပါလေလို့ပြောတာအရေးကြီးဆုံးကပါလေဥပဒံချုပ်ဖို့ဖြစ်ပါတယ်ဒါဘုရားရှင်ကိုယ်တိုင်ညွှန်ခဲ့တာအဲ့တော့မိသီးဖြစ်ရင်တော့ကောင်းပါလေဒါပေမဲ့အခရာကြတာတော့မိသီးဖြစ်နိုင်တဲ့အတွေးကအတွေးကသာလေအနှစ်သာရဖြစ်ပါတယ်အကျိုးနဲ့အကြောင်းမှာဟလားအကြောင်းတရားပြည့်စုံသွားခဲ့မယ်ဆိုရင်အကျိုးတရားဒီဆုတောင်းစရာမလိုပါဘူးရမှာဖြစ်ပါတယ်သဘောတည်းเนาะဒါကြောင့်မလို့ဥပဒံချုပ်ရှင်းသေးတာလည်းကျွန်တော်တို့သာသနာမှာအမြတ်ဆုံးသာသနာဖြစ်တယ်ဆိုတာဘုရားရှင်ကဟောကြားခဲ့တယ်ဖြစ်ပါတယ်ဒါမှမဟုတ်အခုဥပနကနာသိပြီဆိုဘလို့သိသေးအပေမရောက်ပါဘူးဥပနကနာအစဉ်သုံးညသိတဲ့ပုဂ္ဂိုလ်တိုင်းဟာဘလို့သိသေးသန္တရာဝိကထွက်ပါတယ်ဟောတယ်เนาะဒါကြောင့်မလို့အရိယာတွေပြောတဲ့စကားလုံးတွေဟာအတိပ္ပယ်မဲ့မဟုတ်ပါဘူးကျွန်တော်တို့ကမစင်စားခဲ့ကြလို့ပါသုံးညမြင်ရဲချောင်းမယ်အပယ်လွတ်မယ်နိဗ္ဗာန်ရမယ်ဆိုတာဟလာနိယမတရားပဲဖြစ်ပါတယ်ကတဉာဏ်ရရဲ့နောက်ဆုံးဇာတိနောက်ဆုံးဘဝဆိုဘုရားတကူနဲ့ဖန်ဆင်းထားလားဉာဏ်ကိုအာမခံတာကိုကြောင့်အာမခံတာအဲ့ဉာဏ်ဖြစ်အောင်ကြိုးစားကြပါလို့ပဲကျွန်တော်ပြောချင်ပါတယ်အဲ့တော့တကယ်တမ်းကျွန်တော်တို့မှာပြည့်စုံတဲ့အကြောင်းတရားတွေရရှိသွားပါပြီဘာဖြစ်လဲဥပနကနာလည်းသိတယ်သုံးညလည်းမြင်တယ်ကတဉာဏ်လည်းရရှိထားပြီးသားဖြစ်ကြတဲ့အတွက်ဒီဝိဒီတန်တရားမှာတော့ကျွန်တော်သိကြပေါ့ဟလားဒီဒုက္ခကထွက်မြောက်ကြတဲ့ပုဂ္ဂိုလ်တွေဖြစ်ကိုရောက်ပါတယ်လို့အဲ့လိုပဲကျွန်တော်ပြောလိုပါတယ်နော်ဓာတ်တော်ကြမယ်ဆိုရင်လည်းကြည်ညိုရတာပေါ့ဗျာဟုတ်ကြပါခရစ်ပြပါမေးချင်တာရှိပါသေးတယ်မရှိဘူးဆိုတော့ခဏတစ်ပြုတ်လေးနားပြီးတော့နောက်ဆုံးတနားရီလောက်ကတော့ဟလာအဲ့လိုမေးရင်များရင်လည်းပဲဟလာမိသားစုလိုသဘောထားပြီးတော့မေးချင်တာမေးဟုတ်တယ်မလားကျွန်တော်လည်းသိရင်ဖြစ်မယ်ဟုတ်တယ်မလားကျွန်တော်အကုန်လုံးသိအောင်တော့တပ်ပိညို့မဟုတ်ဘူးဒါပေမဲ့ဒီတန်တရားသွားမဲ့ခရီးအတွက်ပေါ့နော်မိသားစုလိုသဘောထားပြီးတော့မှဒီထဲမှာရှိတဲ့ခင်ဗျားတို့ရဲ့ပြဿနာတွေဒီကြားထဲမှာမလို့မေးဘူးဆိုတာမလုပ်နဲ့ဟုတ်မလားကျွန်တော်တို့ကအများအားတွေ့နိုင်တာလည်းမဟုတ်ဘူးတွေ့တဲ့အခါတွေမှာကိုယ့်ရဲ့လွတ်မြောက်တဲ့အသိဉာဏ်တွေကိုခိုင်ခန့်ခန့်ရသွားနိုင်လို့သာတရားဓမ္မစာကိစ္စရဲ့ဒီရချက်ကိုဖြစ်ပါတယ်အခုဆိုရင်အများကြီးလွတ်မြောက်တာမြင်ရတဲ့အတွက်အများကြီးဝန်တာပါအားလုံးပဲလာကျင်းနေလိုက်တယ်ဖြစ်ပါလေကဲနားကြပါတော့နော်ဟုတ်လား